วิปากนาลุบบาลุไต่ท้วนไล่တယ်ธรรมะတော့ကိုဆရာဘုန်းကြီးကဥပဒနာလုပ်ပါလို့တိုက်တွန်းလိုက်တယ်ဘုန်းကြီးကလည်းသုတ္တဂာဓမ္မတွေဘယ်နဲ့ကြောင့်တလိုက်တိုက်တွန်းနေရတာတုံးဆိုတော့တိုက်တွန်းခံရတယ်ဆိုလို့ရှိရင်ပြင်မေ့လျော်မှုရှိလို့လို့အောင်းမရဘူးတိုက်တွန်းခံရတယ်ဆိုရင်မေ့လျော်မှုရှိပါဗျာမေ့လျော်မှုရှိလို့ဆိုတော့သုတ္တဂာဓမ္မတွေမှတ်ရမယ်အမေဆိုတာဘာပါလိမ့်မလို့ဆိုတော့ဓမ္မတွေလောက်ကင်နေတဲ့လောကီလောက်ဖြစ်ပြရခြင်းမေးလို့လောက်တဲ့အလုပ်ကြီးမှတ်ပါဓမ္မတွေချောပြီးရောင်းကြဝဲကြပြောကြဆိုကြကိုဆိုင်ရဆိုင်ရအလုပ်လုပ်တာဖြူသေးသည်စားဖို့တောက်ဖို့လုပ်တာဖြူသေးသည်ဓမ္မကိုဓမ္မေနေလို့မှတ်ကြစမ်းပါမင်းနေလို့လို့ဆရာသိတော့မှာတဲ့ဟောဆရာဘုန်းကြီးကဥပဒနာလောက်ကြဆိုတာတို့အလုပ်တွေကမဲတယ်လို့ဖြစ်နေသောကြောင့်တိုက်တွန်းတာကိုလို့မှတ်ရမင်းနေတာမဲရုံနဲ့မဲပြီးကြလားနေရလားတခါရှိတဲ့ပြီးကြလားတရားဓမ္မတွေကိုမဲရအောင်တရားဓမ္မတို့မဲရုံနဲ့မဲနေတာမဟုတ်သေးဘူးကိုယ့်သက်တမ်းကြီးကိုလည်းဒီကနေ့နေတာကိုလေတဲ့နေတဲ့နေအောင်လို့အလွယ်သုံးစားနဲ့ဖြုံးပြီးနေတယ်ဆိုလို့ရှိရင်လေဒါမှန်မြန်တာပဲလို့မှတ်ရမှာမှန်ပါဗျာကိုသက်တန်ကိုသာယသမီးရေစီပွားရေးမေခြင်းဒီဟူသောတရားကြီးနဲ့ဖြုံးပြီးပြင့်နေတာအသက်တန်ကိုလေအလွယ်သုံးစားကုန်စေတယ်လို့မှတ်ရမှာမှန်ပါဗျာသက်တမ်းကိုလည်းပါပါလိမ့်မေမေပါပါအလွယ်သုံးစားကုန်စေတယ်လို့ဆိုတော့ဒကာဓမ္မတို့အားလုံးမသိပြလိုက်ပါတယ်လူတွေအမြင်နေရာဌာနငရဲမှလို့ပဲမှတ်လိုက်တာလူတွေအမြင်နေတဲ့နေရာဌာနကမေပါပါအဲ့ဒီငရဲမှနေတော့စိတ်ဟာတစ်စက္ကန့်မှမတက်တာတော့လူပြင်းမြဲရောက်လို့ရှင်ဟေးဒီနေရာမပြန်ရတယ်သရဝပါရိစ္ဆဝိပ္ပမုတ်တော်ဆိုတဲ့အပယ်လေးပါးမှလွတ်တယ်လို့ပြောပြန်လို့ပြောင်းမလို့ပါတော့မယ်ဆိုတဲ့စိတ်ထားအပယ်မှနေတုန်းကလူတိုင်းမှရှိကြမှန်ပါဘူးလုံးမယ်လို့ရည်ရွယ်ချက်နဲ့လာပြီးဒီကရဒီကြမှာပတ်ဝန်းကျင်ခြေနေသူကအိမ်ဆောင်ကြငါကအိမ်ဆောင်ကြသူကပညာသင်ကြငါကပညာသင်ကြသူကအိမ်ဆောင်ကြတိုက်တယ်ကြသူကကားဝယ်ကြသူကစိန်နေပါတယ်ဝတ်ကြခြင်းကြအဲ့ဓာရီဘေးကနေလှည့်စားပလိုက်တော့ငကိုရွေချက်တွေအကုန်ပြောက်ပြီးမေ့ကုန်ပြီးကြတာသူတို့လိုလှုပ်ပြီးသူတို့လိုနေမှသူတို့လိုထိုင်မှဆိုတော့မင်းမှုကြီးရဲ့ရှေးစောပေါ်ပေါက်လာဒါဥက္ကမပတ်ဝန်းကျင်လှည့်စားမှုနော်ဓမ္မတွေဘာလှည့်စားမှုပတ်ဝန်းကျင်လှည့်စားမှုပါဗျာပတ်ဝန်းကျင်လှည့်စားမှုကလည်းငရဲကလာခဲ့တဲ့ရွေချက်ကိုဖျက်ဆီးပစ်ပါလေရေကလာတဲ့ရည်ရွယ်ချက်ကြီးကိုချက်ကြီးပါဘုရားအဲ့ဒါကြောင့်မေ့ပလိုက်တယ်လို့ဆိုပါတယ်နော်ဟုတ်ပါဘုရားမေ့ရင်လည်းမေ့ပြီးဒီကလာနေရတယ်မကသေးဒီနေ့ဒီနေ့ကြီးရင်ပြီးဒီကလာလာရကလည်းသိခံနီးတယ်ဟုတ်ပါဘုရားဒီနေ့ဒီနေ့ကြီးရင်လာရကသိခံနီးတယ်ဘုရားအဲ့တော့မေ့ပြီးဒီကလာသိခံနီးကိုအားပေးနေတာလည်းရောက်ဟုတ်ပါဘုရားမေ့ပြီးဒီကလာသိခံနီးကိုအားပေးနေတာလည်းရောက်ပါမေပိသေကံဤအပင်းနေရာလဲရောက်တဲ့တွေ့ဘုန်းကြီးတို့ဂရမတွေကမဲမှုကဝိဇ္ဇာမဲမှုကဝိဇ္ဇာဆိုတဲ့ပြန်ဝိဇ္ဇာပြစ်ရာသင်္ခါရလမ်းကိုအလုလုနေတယ်တပည့်ကြနားပါမဲမှုကဘာပါလိမ့်ဝိဇ္ဇာအဝိဇ္ဇာပြစ်ရာသင်္ခါရလမ်းအဝိဇ္ဇာပြစ်ရာသင်္ခါရလမ်းဆိုတော့မသိမှုကြောင့်မတော်တာလို့ဆိုတဲ့လေးပဲရောက်မှန်ပါဗျာမသိမှုကြောင့်ကြောတာပါဗျာသဘောကျလားမှန်ပါဗျာဥပါရင်ရေပါတယ်တော့မသိမှုကြောင့်မတော်တာလို့ပါဗျာမသိမှုကြောင့်မတော်တာလို့မသိမှုကဝိဇ္ဇာမတော်တာလို့တာကသင်္ခါရရှင်းကြလားမှန်ပါဗျာမသိမှုကဝိဇ္ဇာမတော်တာလို့တာသင်္ခါရအဲမသိမှုကဝိဇ္ဇာမလျော်တာမတော်တာလို့တာကသင်္ခါရဆိုတော့ဩတို့ဒီအပေးမှနေခဲ့တဲ့စိတ်တွေအကုန်ဖြောက်ဖြစ်ပြီးတဲ့ကာလ
ပေါ်ပေါ်ဉာဏ်အခြေအနေကြောင့်အဝိဇ္ဇာဖြစ်ပြီးခါလာသင်္ခါရအလုတ်တွေသာကြိုးစားနေပါဖို့လားဆိုတာကိုယ့်ဟာကိုယ်လည်းစဉ်းစားကြည့်ခုပြောလိုက်တော့ဥက္ကမမပေါ်လာဘူးပေါ်ပါပါဘုရားတိဋ္ဌာဘာအလုံးစေအရမတွေတိဋ္ဌာကြစမ်းပါမသိတာကဘာမသိတာကအဝိဇ္ဇာဥမာနဲ့မသိဘူးနာမနဲ့မသိဘူးခန္ဓာရှိတဲ့ဒုက္ခသစ္စာရှိတယ်လည်းမသိဘူးအဲ့ဒီမသိတာကဘာပါလဲဝိညာဉ်ပါဘုရားမသိတာကအဝိဇ္ဇာဖြစ်နေတော့ရောင်းလိုက်ဝယ်လိုက်ပြောလိုက်ဆိုလိုက်ဘုံဘဝတွေတောင့်တပြီးဒီကရလှူလိုက်တန်းလိုက်ဆိုတဲ့သင်္ခါရအလုပ်တွေလှုပ်လိုက်ပြန်တော့ဩဒါမသိတဲ့ပုဂ္ဂိုလ်ကြီးလှုပ်မှုပဲလို့မဆိုနိုင်ဘူးဘုရားနိုင်ပါဘုရားဒါပြန်မသိမှုကအဝိဇ္ဇာလှုပ်မှုကသင်္ခါရတို့ဒီကားလို့ရှင်နေတိုင်းဘာလှုပ်နေပါလိမ့်မလဲလို့အမေးထုတ်လို့ရှင်ဖြင့်မသိတာကြောင့်မတော်တာလှုပ်နေကြတယ်မနာပါဘူးဘယ်လိုဆုံးမြတ်ရချာမသိတာဆုံးမတော်တာလို့ပြောတာပါဗျာအဲမသိတာအဝိဇ္ဇာမတော်တာလောက်တာကသင်္ခါရဆိုတာဒကာဓမ္မတွေရှင်းမလားရှင်းပါဘူးဗျာကောင်းပြီဒါဖြင့်မသိတာအဝိဇ္ဇာမတော်တာလောက်တာကသင်္ခါရတွေဖြစ်နေတော့ဘုန်းကြီးတို့ဒကာဓမ္မတွေအဆုံးပါနဲ့တွေ့ကြုံရမလဲလို့မေးဖို့မလိုဘူးလားလိုပါဗျာဒုက္ခခန္ဓာသသမှုတရားဟောဒီမှန်ပါဗျာအဆုံးကြတာဒုက္ခခန္ဓာသအဆုံးကပါတယ်ဗျာဒုက္ခခန္ဓာသဒုက္ခအစုပုံကြီးဤသမှုရောဖြစ်ခြင်းသည်ဝါဖြစ်ကြောင်းသည်ဟောတိဖြစ်ဩမသိတာကြောင့်မတော်ရမတော်တာလို့တာဖြင့်ဒုက္ခအစုပဲကိုယ်ပိုင်ရတော့မှာပဲလို့ဆုံးဖြတ်ချက်ရှိစမ်းမှန်ပါပါဘုရားမသိမဲ့မှုကြောင့်ဘာတွေလောက်တော့မတော်တာလောက်တော့ဘာတွေကိုယ်ပိုင်ဖြစ်ရှိဖြစ်ပါလဲဒုက္ခအစုဟာကိုယ်ပိုင်ဖြစ်ရှိလားဒုက္ခသေးသေးမှမှတ်လိုက်ပါနဲ့ဒုက္ခအစုဟာကိုယ်ပိုင်ဖြစ်ရှိဖြစ်တယ်လို့မှတ်လိုက်စမ်းမှာမှန်ပါပါဘုရားရှင်းကြပါရှင်းပါဘုရားဒါဖြင့်ဒကာဓမ္မတို့ဝိပဿနာလုပ်ကြပါဆိုတဲ့ဥစ္စာဆရာဘုန်းကြီးတိုက်တွန်းတာဟာဩတိုက်တွန်းเสียရှိလို့တိုက်တွန်းတာပါကလားဆိုတာပေါ်လာမှန်ပါဘုရားမသိမှုကလည်းဒကာဓမ္မတွေရှိနေတယ်။ခန္ဓာရှိဒုက္ခသစ္စာလို့ခေါ်ခဏခဏပြရနေတဲ့ဖောက်ပြန်ပြရှိတဲ့ဒုက္ခသစ္စာတွေလည်းမသိကြဘူး။မသိပါဘူး။မသိတာသင်ရလုပ်ပြီးကလည်းရောင်းရဝယ်ကြ။သင်ရလုပ်တဲ့အလုပ်တွေကမလုပ်ဘူး။လုပ်ပါပါ။အဲမသိမှုကြောင့်သင်ရလုပ်ကြတယ်။သင်ရလုပ်ကြခြင်းကြောင့်နောက်ဆုံးပဲဒုက္ခအစုရတယ်။ဘုသမောင်ဒါအများသွားလာတဲ့လမ်း။မှန်ပါပါဘုရား။အဲဒါကြောင့်ဘိညာဒကာဓမ္မတွေကိုရှေ့ပိုင်းမှာဒကာဓမ္မတို့ခမရတို့ကိုတိုက်တွန်းရတာဟာအလကားတိုက်တွန်းခြင်းတော့ငွေနတ်စားတွေမှုတိုက်တွန်းနေတာမဟုတ်ပါဘူးလုပ်ပုံကိုင်းမှုကမသိမှုအုတ်ချုပ်ပြီးဒီကလာမတော်တာတွေလုပ်နေလို့ဒုက္ခစုကြီးကိုရတဲ့အခါခမရတို့သိခံနိုင်ကြမှာမဟုတ်တဲ့အတွက်ဝိပဿနာလုပ်ကြပါလို့တိုက်တွန်းပါတယ်မှန်ပါပါဘောကြပါလားမှန်ပါပါဘုရားမသိတာကဝိပဿနာမတော်တာလုပ်တာကဝိပဿနာမတော်တာလှုပ်ခြင်းကြောင့်ကိုယ်ပိုင်ရတာကဒုက္ခစုကြီးမှန်ပါဘူး။ဒါကတရားဓမ္မတွေဒီတိုင်းသာနေရင်မသိတာနဲ့မတော်တာလှုပ်ပြီးဒုက္ခစုကြီးကိုယ်ပိုင်နေကြရတော့မယ်။မှန်ပါဘူး။ဆိုခဲ့တော့နေကြရတော့မယ်ဆိုလို့ရှိရင်ဖြင့်ဩတပည့်တို့ကိုကျိုးနေဖို့လို့ဆိုတော့မတတ်နိုင်တော့ဘူး။မှန်ပါဗျာ။ကိုကျိုးနေပြီဆိုတော့ဥက္ကမောင်တတ်နိုင်မှာမဟုတ်ဘူး။တတ်နိုင်ပါဘူး။အဲဒါကြောင့်တရားဓမ္မတို့မသိသေးဘူး။ဝိပဿနာမလုပ်ပြီဆိုမှဖြင့်မသိမှုအုတ်ချုပ်နေတယ်။မသိမှုအုတ်ချုပ်နေတော့မတော်တာလုံးပြီ။သိမှုအုတ်ချုပ်ပြီးဒီကရနေတော့တော်တာကိုနှလုံးသွင်းပြစ်ပါလေ။သိမှုအုတ်ချုပ်တော့တော်တာကိုနှလုံးသွင်းပြစ်ပါလေ။တော်တာနှလုံးသွင်းနေတော့ဒုက္ခအစုပုံကြီးချုပ်ပါလေ။တပည့်ကြသိမှုရှိတော့တော်တာလုံးဖြစ်ပါလေ။နှလုံးသွင်းကောင်းနှလုံးသွင်းပြစ်တာပေါ့ဗျာ။အဲ့တော့ဒုက္ခစုကြီးပါဖြစ်တယ်။ဩဒါကြောင့်တိပေးကြတာကိုတို့ဆရာသမားတိပေးနေတာဒါကြောင့်ကိုဆိုတဲ့ဥစ္စာဖြင့်ဘာရင်တို့ခမုံတို့ပေါ်ပါကြီး။ပေါ်ပါဗျာ။သို့တော်ခင်ဗျားတို့ကကိုယ်ငချင်ကိုယ်ချင်ပြီးကြလာအလုံးတည်လို့နေကြတာပဲဒီလိုလဲချင်ချင်မလဲလိုက်ပါနဲ့။ပါဝန်ကျင်ကြောင့်မသိမှုလာတယ်လို့ဘုန်းကြီးကပြောပြပါပြီ။ပါဝန်ကျင်ကြောင့်ပါတယ်ပါဝန်ကျင်ကြောင့်မသိမှုလာတော့လုတ်တော့ဘာတွေလုံနေကြမတော်ပါဘူးမတော်တာတွေလုတ်တော့ဘာတွေရဒုက္ခစုကြီးရတယ်ဆိုတော့အခုဆရာဘုန်းကြီးကသိမှုကိုခင်ဗျားတို့ပေးလိုက်တဲ့အတွက်တော်တာတော့လုတ်ဖြစ်တော့မှန်ပါတော်တာလုတ်ဖြစ်ရင်ဒုက္ခစုကြီးကလွတ်တော့မယ်မှန်ပါပါ
ဒါပြန်ဒုက္ခကသိဉ္ဉိဏ်ကဘာခေါ်ကြ။အဲဒါကြောင့်တိုက်တွန်းနေတယ်ဥပဒနာလုပ်ကြစမ်းပါဥပဒနာလုပ်ကြစမ်းပါဆရာဘုန်းကြီးကတိုက်တွန်းလိုက်တာလွန်းလွန်းလွန်းတယ်လို့ရှားရှည်လွန်းတယ်လို့ဒကာဓမ္မတွေကစွဲချက်မတန်လိုက်ပါနဲ့မှန်ပါဘူးခင်ဗျားတို့မိုးလင်းသွားမဲ့အလုပ်ဘုန်းကြီးတွေရဲ့နေသိပြီးအင်းမသိမှုတော့အုပ်ချုပ်ဖေးမတော်တာတော့လုပ်တော့မှာပဲဟေ့ဆိုရသိနေပြီမှန်ပါဘူးမိုးလင်းရင်မိုးလင်းဘယ်ဓမ္မဖြင့်ဘယ်သွားလိမ့်မယ်ဘယ်ဒကာဖြင့်ဘယ်သွားလိမ့်မယ်သူဆိုင်ရှိရသူတန်ရစဉ်ရှိရသူမွေးရအရာကြောင်းတော့မလုပ်ကြပဲဘူးလားလုပ်ကြပါဗျာအဲ့ဒါဘယ်သူအုပ်ချုပ်တော့မသိပါဘူးမသိမှအုပ်ချုပ်တဲ့အခါကျခြေလန်းတွေကမတော်တဲ့ဘက်ကြီးလှမ်းတာမှန်ပါဘူးဟိုကြတယ်လည်းမဟုတ်တာတွေကြီးပြောတာမှန်ပါဗျာတပည့်ကြအဲ့တော့ကိုမသိမှုချုပ်တော့မတော်တာလို့မတော်တာလို့တော့ဒုက္ခစုကြီးကိုပိုင်ရပါလေ။မှန်ပါဗျာ။ဒါဘုန်းကြီးကပြောတာလားပရိစ္ဆေသမုပ္ပါဖြစ်စဉ်အတိုင်းလား။ဖြစ်စဉ်အတိုင်းပါဗျာ။အဲပရိစ္ဆေသမုပ္ပါဆိုတာကခင်ဗျားတို့ကိုယ်တိုင်လှုပ်ထားတာမဟုတ်ဘူးလား။မှန်ပါဗျာ။မသိအောင်လှုပ်တာလည်းခင်ဗျားတို့တဏ္ဍာရှိတဲ့ဝိညာဉ်ကလှုပ်တာပဲ။မှန်ပါဗျာ။မတော်တာလှုပ်တာလည်းခင်ဗျားတို့တဏ္ဍာရှိတဲ့ကုသိုလ်ဝတ်တောင်းတာလှုပ်တဲ့ကုသိုလ်ဟောဝတ်ထားသောမအကုသိုလ်ပုညဝိသင်္ခါရပုညဝိသင်္ခါရနော်အဲ့တော့မသိမှုချုပ်တော့မတော်တာလောက်တာတွေပေါ်မလားပေါ်တာပေါ်လာတော့ဗာရိယတဲ့ဗျာဒုက္ခမရှိပါဘူးဗျာအဲအခုခန္ဓာကြီးဟာပုံမှုတွေလဲခင်ဗျားတို့ပြည့်နေပြီနာမှုတွေကပြည့်နေပါဘူးပူရဆွေးကြတွေကပြည့်နေပါဘူးအဲ့ဒါဘယ်နဲ့ကြောင့်တပည့်တော်တို့ဒါကြီးနဲ့ဂျုံသွားပါလိမ့်လို့ဗျာဆိုတော့ဦးခဏကအစနှစ်ခုကြည့်လေအစနှစ်ခုကြည့်လိုက်တော့ဥပါရံပေါ်လာတော့ပေါ်လာပါဗျာမပေါ်လာဘူးလားပေါ်ပါဗျာအင်းဘယ်နဲ့ပေါ်လာကြပါလိမ့်မယ်အဲမသိမှုကြောင့်မတော်တာလုပ်လို့မဟုတ်တာကြီးရတာမသိမှုကြောင့်မတော်တာလုပ်မိပါတယ်မတော်တာလုပ်မိတော့မဟုတ်တဲ့ဒုက္ခစုကြီးတပည့်ရဲ့ကိုပိုင်ရထားပါတယ်ခင်ဗျာလို့ဒီဖြည့်ဖြည့်ရမှန်ပါဗျာအဲဆရာဘုန်းကြီးကဥပဒနာလုပ်ပါလို့ဆိုတော့ဥပဒနာဆိုတော့ဆရာကအနိစ္စဝရသင်္ခါရဆိုတော့ဖြစ်မှုနဲ့ပြတ်မှုမြင်အောင်ကြည့်ခိုင်းမှန်ပါပါဖြစ်မှုပြမှုသည်ဥပရိနာမလက္ခဏာဒုက္ခသစ္စာလို့ဆိုသောကြောင့်ဖြစ်တယ်လည်းဒုက္ခပြတယ်လည်းဒုက္ခမှုဒုက္ခသစ္စာမြင်အောင်ရှင်းခိုင်းတာမှန်ပါပါအဲ့တော့ခန္ဓာကိုယ်ကြီးကဘာသစ္စာလဲဒုက္ခသစ္စာအဲဒုက္ခသစ္စာဒီအသုံးကြီးကိုဆိုတာမဟုတ်ခဏခဏဖောက်ပြန်ပြစီတာကိုဆိုတာမှန်ပါပါအဲ့ဒီခဏခဏဖောက်ပြန်ပြစီတာဆိုတော့အဲ့ဒါသိမှုရှိလာပြီဘူးလားမှန်ပါပါသိမှုရှိလာတဲ့အခါကျတော့မသိမှုပြမှန်ပါမပြောက်ပဲပြောက်ပါအဲသိမှုရှိတော့ကိုတော်တာလို့ဖြစ်တယ်ဆိုတော့ဘယ်ဟာကြည့်လိုက်ကြည့်လိုက်တခါတော့နှလုံးသားကမှန်ပြီအော်ဖြစ်တဲ့ဒုက္ခသစ္စာကြီးပါလားဆိုပြီးတော်တာပဲမလို့ဖြစ်ပြီဘူးလားလို့ဖြစ်ပါတယ်အဲ့ဒါလို့ဖြစ်တဲ့အခါကျတော့ဒါကြီးချုပ်ရင်ကောင်းတယ်ငင်းရင်ကောင်းတယ်ဆိုတဲ့ဉာဏ်တွေတက်လာပြီးကလာဒုက္ခသိမ့်သွားမှန်ပါပါတပည့်ကြတပည့်ဒါပေမဲ့သိမှုရှိတော့တော်တာလို့တော်တာလို့တော့ဒုက္ခသိမ့်မှန်ပါပါသမုန်သဘောပါမှန်ပါဗျာပြိဋ္ဌာန်ကအလေဖြောက်ပြီးဟောပါတယ်လို့ဒကာဓမ္မတွေမှတ်ထားပါနော်အလေကတွေမထူးခြားတာနဲ့မဟောပါဘူးဟုတ်ပါဘူး gain ဒါဖြင့်ဒကာဓမ္မတို့ဒကာဓမ္မတွေခန္ဓာကိုယ်ကဘာခန္ဓာကိုယ်လုံးလို့မေးတဲ့အခါကျတော့ဩမသိမှုအုပ်ချုပ်ရင်ဝိဇ္ဇာခန္ဓာကိုယ်ပေါ့ဒကာဓမ္မတို့မှန်ပါဗျာမတော်တာလုံးမရင်သင်္ခါရခန္ဓာကိုယ်ပေါ့မှန်ပါဗျာသဘောကျလားမှန်ပါဗျာဥက္ကမောင်မသိမှုလုံးပြီးတော့အဝိဇ္ဇာခန္ဓာကိုပါဗျာမတော်တာလုံးပြီတော့သင်္ခါရခန္ဓာကိုပါဗျာသဘောကျနောင်ကြတော့သောကပရိဒေဝဒုက္ခဒေါမနတာတွေကြတဲ့ခါကြတဲ့ဒုက္ခစုဒုက္ခသစ္စာကြီးဒီညာကိုပိုင်ရတာပါပဲခရားလို့ဖြေမှာမှန်ပါဗျာတခြားဖြေကြရရှိသေးတယ်ဒိုင်းဒါဖြင့်ဒီလိုဆရာကောင်းသမားကောင်းကျုံတို့အာလုံသာသနာကြီးကလည်းသုံးကားတော့ဒကာဓမ္မတွေခန္ဓာကိုယ်ကြီးကြည့်လိုက်ရင်သိမှုတော့လာရတော့မယ်မှန်ပါပါလာအောင်လဲဆရာဘုန်းကြီးကလုံနေနေတယ်ကွာပြနေပါတယ်ပြပါသိမှုရှိတော့ကိုလျော်ရတာသူလုံတော့မယ်မှန်ပါပါလျော်ရတာဖြစ်ပြနှလုံးသွင်းမြတ်မှာပေါ့ဗျာမှန်ပါပါနှလုံးသွင်းမြတ်တဲ့အခါကျလို့ရှိရင်ဖြစ်ပြနှလုံးသွင်းမြတ်တဲ့အခါကျလို့ရှိရင်ဖြင့်တဲ့ဓမ္မတွေယောနိတော်မနတိကာရဖြစ်ပြီးတခါလာတော့တယ်ဝိဇ္ဇာရှိလာပြီးစမဖြင့်ယောနိတော်မနတိကာရဖြစ်ရောင်းနေတဲ့မဏိကာရဖြစ်လာတဲ့ကဒုက္ခစုကြီးကချုပ်ရတော့မယ်။ဟုတ်ပါဘူး။ဥက္ကမမချုပ်ချင်လို့မရပါဘူး။မရပါဘူးဆိုတော့သေချာကြ။သေချာပါဗျာ။အဲဒါကြောင့်ဘုန်းကြီးတို့ဓမ္မတွေမှာပြိမှုရှိမှတော်ရာလို့တော်ရာလို့မှဒုက္ခသိမ်းဆိုတဲ့ဥစ္စာဖြင့်မေ့ပါနဲ့လို့ဆိုတာတိုက်တွန်းလိုက်ရပါတယ်။မှန်ပါဗျာ။ကြည်ကျင်နတ်နတ်သဘောကျ။ဒါကြရီထဲမှာဓမ္မတွေကလည်းမသိမှုကအမှန်များယခုကမှာတဲ့ငွေပေါက်လာပြီတဲ့ဒီကတိတ္တကုမြတ်ရှိသူမှတ်တော်မှာပါမှန်ပါပါဘုရား
သမင်းရရင်လေးတွေဆိုခန်းခန်းပွေရတော့နီးရောနော်ညီပါဗျာနော်အဲ့ဒီတည်းထဲမှာပြေးလို့အပြီးပြောပါနေတဲ့ငါလေးတွေအမီးလေးချဲခတ်လို့ဟမ်အတောင်လေးရက်လို့အမီးလေးခတ်လို့ဘုံနဲ့ဟိုပြေးလိုက်ဒီပြေးလိုက်သူတို့ငွေပေါက်လာတယ်လို့သိရလားမသိပါဘူးဗျာ။ဟောဘာသိကြမလဲဓမ္မတို့တိရစ္ဆာန်လည်းဖြစ်ပြန်မသိမှုကလည်းအုတ်ချုပ်နေဗျာ။ရေကတဲကြတော့မှမဟုတ်ဘူးဗျာ။မှန်ပါဗျာ။ရေကတဲကြတော့မှမဟုတ်ဘူးဓမ္မတို့မကြခင်မနေကပြန်လာတော့ဥက္ကမရေခမ်းလိုက်မယ်။မှန်ပါဗျာ။ဒီခိုင်းရင်ဒီငါလေးတွေဒီစွန်တို့သိန်းတို့ကြီးတို့အစာကတော့သိကြတယ်။သိကြပါဗျာ။အခုရေကြောင့်မလာကြသေးတာဘူး။မှန်ပါဗျာ။ရှင်းမလားရှင်းပါတယ်ဆိုတော့ဒီငားလေးတွေကပျော်မှုရှိနေတဲ့ငားလေးတွေကတော့ရင်းနေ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 နဲ့ပျော်နေတာပါအင်းရင်းများတော့လည်းများတော့ပျော်ခဲ့နှွေးပေါက်ပြီဆိုတဲ့အဓိပ္ပာယ်သူသိရမသိပါဘူးဗျာမသိတာကဝိဇာပျော်နေတဲ့ကသင်္ခါရဒါကြရေခမ်းလို့ငားလေးမကန်ဒီစွန်တို့ကြီးတို့အစာဖြစ်တာကဒုက္ခခန္ဓာသာမလားပဲဘူးလားမှန်ပါပါဘူးအဲ့ဒီမှာလည်းဒကာရမတွေခင်ဗျားတို့အတိတ်ကံနေဘူးတော့ကံရည်တွေကဖြင့်လူတိုင်းမှာတနေ့ချာဆုံးနေပြီမှန်ပါဗျာခင်ဗျားတို့ကငါးဘောလေးဖြေကလိမ့်ကန်းနဲ့ပြောကြသွားကြရောင်းကြဝဲကြငွေလေးရပြုံးလိုက်ဟမ်မရတဲ့နေခမမယ်လေးနေလိုက်အိမ်မှာချိုးကြနေတဲ့နေကြတော့ပြုံးလိုက်ကြဆမစားလို့မင်းလိုက်ကြအိမ်မှာအရှင်မပြေတဲ့နေကြလာပြီဆမမယ်တယောက်တော့မျက်နှာစူကြအောင်ကြအင်းဒီလိုဟာတွေကခင်ဗျားတို့ဥစ္စာဒီရင်သေးတော့မှသိမှလည်းမသိတာနဲ့ပဲကိုချင်ရကိုလုံနေကြတယ်လေးပဲမရောက်ဘူးရောက်ပါပါခင်ဗျာဒါပြန်ခင်ဗျားတို့ဒီလူမဟုတ်ကြရဲ့လားရေခမ်းမှာကကံနေဥသောရေကခင်ဗျားတို့အသက်ပေးလာတာဒီရှင်နာရမကြီးတွေဆိုရင်ဖြင့်80ကျော်တွေဖြစ်နေတော့ကံနေဥသောရေဒီဓမ္မတို့ခမ်းပါပြီမှန်ပါပါဘုရားနည်းနည်းပဲကြံတော့မှန်ပါနည်းနည်းတည်းမှာနည်းနည်းပြောပြောဦးမယ်ရှင်တိရစ္ဆာန်ပြောပဲကြတာမှန်ပါပါဘုရားသဘောကျကြပါပါအားလုံးဓမ္မတွေအခုသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့အယောင်နဲ့ဝဲနဲ့ပြောကြရှင်ကြတယ်ဆိုတော့ကံရခမ်းနေတာကိုသေချာမသိဘူးသိပါပါဘုရားဒီကမှဘာမသိလို့ကံရခမ်းမသိဘူးပါကံဆိုတာကခင်ဗျားတို့အခုရှိတဲ့ကံကိုမဆိုပါဘူးလူ့အတွက်မှာတော့နောက်ကအတိတ်ကံတွေကဖြင့်ခန်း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 ပြီးတကလားလာပြီးနေဖို့ကံကဖြင့်ကုန်ပြီဗျာမှန်ပါပါဘုရားမဆိုနိုင်ဘူးလားကုန်ပါပါဘုရားနေဖို့ကံကဖြင့်တရားဓမ္မတွေဘယ်လိုဆုံးမရချက်ကြကုန်ပါပါဘုရားနဲ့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 ပြီးတနေ့ချာတိုးလာသလားနဲ့နဲ့သွားတယ်နဲ့နဲ့ပါဘုရားအဲ့ဒီထဲကပြုံးတာတေကံနည်းပြုံးဖြစ်ပါလိမ့်မယ်။မှန်ပါပါဘုရား။ဒီထဲကပြုံးတာဘယ်နဲ့တေကံနည်းပြုံးပါဘုရား။ဟိုဟာကြီးပွားများမပြုံးကြမှန်းနေတယ်။ပြုံးပါဘူး။ဥက္ကမောင်ကပြုံးပါဘုရား။မပြုံးပါဘူး။ဒါဖုန်းကြီးရှိမပြုံးတာခင်ဗျားတို့ကဟမ်။အဲ့တော့ခင်ဗျားမတို့ပြုံးတယ်ဆိုတဲ့ဥစ္စာအရွယ်ကြီးလို့ပြုံးတယ်လေ။ကံရည်နေလို့တေကံနည်းတာငါကတေကံနည်းတယ်လို့သူတော်ကြီးစဘဝါဘနီးတဲ့အချိန်ပြုံးတာတေကံနီးပြုံးလို့ဆိုရိုက်မဆိုရိုက်ဆိုရိုက်ပါဘုရားဒါပြန်ဒကာရမတွေဒီထဲမှာကံရည်ရှိသိုးနေတဲ့ပုဂ္ဂိုလ်များရှိသလားကံရည်တနေ့တစ်ခြားခန်းနေတာများရှိသလားမှန်ပါဘုရားဒီထဲကပြုံးနေတဲ့ပုဂ္ဂိုလ်ကဘာပြုံးခေါ်ကြတေကံနီးပြုံးပါဘုရားအမလေးတေကံနီးပြုံးဆိုတော့နားထောင်လို့တော့လုံးဝမကောင်းဘူးနော်ကောင်းပါဘုရားဟုတ်ပါဦးဘယ်နဲ့နားထောင်လို့မကောင်းပါဘူးမကောင်းပါဘူးမကောင်းပါဘူးသေကံနည်းပြုံးဆိုတဲ့ဥစ္စာမကောင်းပါဘူးဒကာရမတို့အဲသေကံနည်းပြုံးဆိုတာဘုန်းကြီးရဲ့ယံတုံးတာနော်မှန်ပါဗျာတိရစ္ဆာန်ပြုံးပြုံးတာမှန်ပါဗျာခဏငါးလေးတွေကဘောရေကလေးနှစ်ပြန်တစ်ပတ်ခန်းတော့မသူတို့ကတောင်ချက်အမိရက်ပြီးဒကာရရေထဲမှာပြောလိုက်ပါလိုက်ငါးနှစ်ကောင်ဒကာရဆိုရင်ပြေးလိုက်သွားလိုက်အစာလေးဟိုနေရာပြေးစားလိုက်ဒီနေရာလေးမှာအမိလေးနဲ့ပွက်ပြီးလှည့်ပြီးငါတို့ဘာဝပျော်လိုက်တောက်ဝရံကနဲ့ဆိုပါတိရစ္ဆာန်ပြောအဘောကရေကတော့ကနဲ့နေတာဒါပြန်မသိပြောဘူးမှန်ပါဗျာရှင်းမလားရှင်းပါတယ်တေကန်နည်းပြောစင်ဟုတ်ပါဘူးအင်းတေကန်နည်းပြောလဲ तू မသိတော့မသိဘဲနဲ့တေကန်မသိလို့တေကန်နည်းပြောပြောနေတာမှန်ပါဗျာဘယ်လိုဆုံးရချက်မသိလို့တေကန်နည်းပြောပြောတာမသိလို့တေကန်နည်းပြောပြောနေတာလို့ဘုန်းကြီးတို့ဒကာရမတွေဆုံးရချက်ချမ်းပါမှန်ပါအိမ်ကြလာလို့ရှင်းပြန်ဘရုနဲ့ပဲပြုံးမဲ့ကြံကြံပဲတဲ့အဲဒီအကောင်နဲ့လာလို့ပဲပြုံးမဲ့ကြံကြံကိုယ့်အကူပြန်တရီထားလိုက်ပါမှန်ပါဟုတ်ပါဘူးမင်းဟာကဘာပြုံးတာပြောစမ်းပါဦးရှင်းနေကြကညာလို့ပြုံးတာလားဟုတ်လားတေကန်နီးလို့မင်းပြုံးတာလားကိုယ့်အကူမေးမေးလိုက်တော့ကနေဖြေထွက်လာမှချင်းမင်းဟာဒါပြန်ခေါ်နေကြရကံနဲ့ရေခမ်းနေတဲ့ငါးကြီးပျော်မှုနဲ့မင်းနဲ့ဟာတစ်ချက်ချင်းဖြစ်နေပါပေါ့လားမင်းအချင်းတစ်ချောင်းနဲ့လူပုံသာပေါ့နေတယ်စိတ်ထားကငားနဲ့အတူတူပါလားမှန်ပါပါဆိုရိုက်မဆိုရိုက်မှန်ပါပါဒါဖြင့်ဒကာရမတို့သတိထားမိကြသားမှုတယ်ဒါရင်မပြုံးကြပါဘူး
မဲ့ရင်နေရမလားတယ်မမေးပါနဲ့အုံးညာနေနဲ့အိမ်နေရရနဲ့တခါတည်းဒုက္ခစုကြီးရုပ်သိမ်းနေတဲ့နေမျိုးပြရစမ်းပါမှန်ပါဘူးဒုက္ခစုကြီးရုပ်သိမ်းနေလေရတာပဲမှန်ပါဘူးသိအောင်လုပ်ပြီးကြလားလျှော်နှလုံးသွင်းရင်ဒုက္ခစုချိုးရမယ်မှန်ပါပါမချုပ်ပဲဘူးလားချုပ်ပါပဲအဲဒါကြောင့်ဒကာဓမ္မတို့ခမရတို့မှာကံရေကဖြင့်တနေ့ချက်ခန်းနေတဲ့အဲမှာပြောခြင်းကလည်းမရှိပါဘူးပြောလို့ရှိရင်လည်းငါငါပြောပြောတဲ့အဲငါဆိုတာတိရစ္ဆာန်ငါနဲ့လူသာတို့နာမည်တက်ပြီးနေကြတယ်ပြစ်သားနဲ့ပြောသမီးနဲ့ပြောပြည့်စည်ရရတို့ပြုံးကရွှင်ကန်နဲ့နေတာဒီငါဟာအယုတ်ဆိုးလာကြီးလားလို့မှန်လေးများလည်းထောင်ကြည့်ပါဦးမှန်ပါပါမှန်စရခမည်းတော်ကြည့်နေရမှမဟုတ်ညံမှန်ထောင်ကြည့်ပါမှန်ပါပါသေကံနေဗလားသေကံဝေးသလားလို့ညံမှန်ထောင်ကြည့်မှန်ပါပါညံမှန်ထောင်ကြည့်တော့ညံမှန်ကဘယ်နဲ့ပြောတော့သေကံနေပါပါသေကံနေပြီလို့ပြောတော့အဲရှေ့ကပြုံးခဲ့တာဘာပြုံးလို့ဆိုကြမလဲသေကံနေလို့ဆိုတာဟာသေကံနေပြုံးဖြင့်တရားဓမ္မတို့လူပြုံးလားတိရစ္ဆာန်ပြုံးလားသေကံနေလို့ဆိုတာပေါ်ကြပါလားကိုမြရှင်တို့ဆိုလုံးလို့ပြောပါတယ်ဒကာရမတို့ဆိုလုံးလို့ပြောပါတယ်တဲ့ခိုင်းတာဖြင့်ဒကာရမတို့ခင်ဗျားတို့ကိုတရားကိုရှေ့ရှေ့ဟောလို့ရှင်တယ်မရတော့ဘူးဘာကြောင့်လို့သေကံနည်းတွေဟောနေရမှန်ပါပါဘယ်လိုဆုံးဖြတ်ရချာညံပါကြပါပါယနေ့လားနှစ်ပြန်လားပုဂ္ဂိုလ်ရှိပဲဒီထဲမှာမှန်ပါပါခေါ်တဲ့ပုဂ္ဂိုလ်ဒီတိုင်းနားတဲ့ပုဂ္ဂိုလ်ဒီတိုင်းပါဗျာအဲ့ဒီတော့တရားကိုရှည်ရှည်ဟောနေလို့ရှိရင်ဖြင့်ဒကာဓမ္မတို့အသေးကစောရှိရဲ့မှန်ပါဗျာတရားရှည်ရှည်ဟောရင်အသေးကစောပါဗျာဒါဖြင့်အသေးမစောခင်ဒကာဓမ္မတို့ပြောကြပါစို့အသေးစောသွားရင်ဖြင့်အဟောကဘယ်လိုပင်ကောင်းများဆိုလဲအမှန်တဆိုးရသွားမယ်ဆိုတဲ့အိဗယ်မရောက်ဘူးရောက်ပါဗျာဥဒကယတေကြီးဥဒကယတေကြီးကဘုရားသခင်ကရဏေကြီးလောကီဆံမှာဆရာဖြစ်ဘူးတဲ့ဥပပါတယ်နော်မှန်ပါပါအာလယဥဒကလေမှန်ပါပါအာလယထားပါတော့ဥဒကရင်ပြောပါရမယ်အဲ့တော့ဘုရားကလည်းသစ္စာလေးပါးတည်ပြီးဒီကရဗောဓိပင်နဲ့ရှုပလင်ပေါ်မှာသစ္စာလေးပါးတည်လို့ဥတကယ်နည်းနည်းခက်ခဲတဲ့တရားတကယ်ဒုက္ခချုပ်ငြိမ်းရုပ်သိမ်းတဲ့နိဗ္ဗာန်ကြီးကိုကိုယ်တိုင်မြင်ပြီးဒီကရနေရတော့ဥဒီဘုရားဘုသူ့ဟောရတော်ပါမလို့ဆိုလို့ရှိရင်ဒုတိယဆရာဖြစ်တဲ့ဥဒကကြီးသွားသရိယာမှန်ပါပါသွားသရိယာတဲ့ခါကျတော့နတ်တွေကလာပြီးပြောကြတယ်ရှင်ဘုရားဥဒကမနှင်းညာကပဲသေးပြီမှန်ပါပါဒကာဓမ္မတို့ဘယ်လောက်ရှုံးရှုံးပါပါခေါ်လို့ရှင်သစ္စာလေးပါတကယ်သိပြင်ဆွဲကြည့်တဲ့ဥအောင်တရားရူရမှန်ပါပါအသေးကစောသွားမှန်ပါဘာကြောင့်တော့လို့မေးဖို့မလိုဘူးလားလိုပါပါခန္ဓာကိုယ်ကြီးကခင်ဗျားတို့ကလူပြေးရပါလို့ရေးဆိုတော့အချိန်မျိုးတည်ရပါလို့ရပါတယ်မှန်ပါပါလူပြရပါလေဆိုတော့ရှင်ပြရပါလို့ပြောပါဗျာဘုရားတဘောပါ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 ဒကာဓမ္မတွေဒါချက်ချက်မှတ်ပါလူပြရပါလေဆိုတော့ပါပါလေရှင်ပြရပါလေအင်းလူတွေဖြစ်ပြီးရှင်ပြရတရားပါလို့ကပါတယ်ရှင်းမလားရှင်းပါအဲ့ဒီတော့ခေါင်းကဥရကရေတေကြီးဒကာဓမ္မတို့သစ္စာလေးပါးတရားဟောမယ်လို့စိတ်ကူးတယ်သူဖြင့်ဇန်နေရနေတဲ့ပုဂ္ဂိုလ်ပဲအမြန်ပေါက်မှာပဲသူဟောမှတော်မယ်လို့ပြစေကူကရှိတဲ့နတ်တေကလာလျှောက်။နောက်ဘုရားသခင်ကရုဏာကြီးကလည်းဘိညာဉ်နဲ့ကြည့်တော့ဟုတ်တာပဲ။ချုပ်ရင်းကြီးချုပ်သွားပေါ့။အချုပ်ငကချုပ်နေအကြီးဆုံးချုပ်သွားတာသူပဲ။ဟောရင်သစ္စာလေးပါသိတယ်။မှန်ပါပါ။ကဲဒကာဓမ္မတို့ဘယ်နဲ့ကကြောက်။အချုပ်ကြီးချုပ်သွားရတယ်ဆိုတော့သဘောကျကြ။ကျပါပါ။အသေးစောလို့ချုပ်ခြင်း။မှန်ပါ။ဘယ်လိုဆုံးမြတ်ရလဲ။အသေးစောလို့ချုပ်ခြင်း။အဲအခုဒကာဓမ္မတွေလည်းတဲ့။အသေးစောမှကူတော့အတော်ဆိုရင်မှန်ပါဗျာ။ဘာကြောင့်စောမှာလဲ။ကံရေကခန်းခန်းလာတာဟုတ်ပြီ။မှန်ပါဗျာ။အတိတ်ကကံကဥက္ကမောင်ဝင်လိုပါလိမ့်။ခန်းခန်းပါဗျာ။တည့်ရတွင်းတည့်ရရော့တာပဲ။မှန်ပါဗျာ။နေဖို့ရမရော့ဘူးလား။ရော့ပါဗျာ။အဲ့ဒါတွေထောက်ကြည့်တော့မှဒကာဓမ္မတို့ဒါတရားနာစေခြင်းလို့ခင်ဗျားတို့ကိုပြောတာမဟုတ်ပါဘူး။မှန်ပါဗျာ။ခင်ဗျားတို့အကြောင်းကိုမသိလို့ခင်ဗျားတို့အကြောင်းကိုဆရာဘုန်းကြီးကပေါ်ပြောနေတယ်ပဲမှတ်ပါ။မှန်ပါဗျာ။ကိုအကြောင်းကိုမသိလို့ပေါ်ပြောနေတယ်မှတ်ပါ။မှန်ပါဗျာ။ကိုအကြောင်းကိုမသိတဲ့လူကခွန်းကတာယသမီးရှိပါရဲ့နဲ့ဆိုတော့ခွန်းကရင်နေတဲ့ငါလေးတွေပြောနေတာနဲ့အမှန်တူးနေပါပြီ။တူးပါရဲ့။မတူးဘူးလား။တူးပါရဲ့။ရင်ပြီလားဥပအောင်ရင်။ခိုင်းတာဖြင့်ဒကာဓမ္မတို့အသေးစောမှကြောက်လို့ခင်ဗျားတို့မြန်မြန်ပဲလွတ်ကြ။မှန်ပါပါ။နှက်ပြန်တဲ့ဘက်မရွှေ့လိုက်ပါနဲ့။နှက်ပြန်တဲ့ဘက်မရွှေ့လိုက်ပါနဲ့အခုနှလုံးသွင်းပါဆိုတာကိုပဲတိုက်တွန်းလိုက်။မှန်ပါပါ။
ကောင်းပြီဒါပြေဒကာရမတဲ့နှုတ်သွင်းတဲ့အခါမှာလည်းဘုရားခင်ကုရမေကြီးဟောရမယ်တရားကမိသိမပရိပုဒ်လမ်းကိုဘုရားအကြိုက်ဆုံးပဲဆိုတာချင်းလေးစားဆိုမှတ်ထားမှန်ပါပါအဲ့တော့ကိုတဲ့မနေ့ကဘာဟောခဲ့တယ်ဆိုတာဒကာရမတဲ့မိသိမပဏာသပါဠိတော်ကိုကူရာဝရီတုတ်ကိုဟောခဲ့မှန်ပါပါအဲ့ဒါမပြီးဘူးမဟုတ်လားမပြီးပါဘူးမပြီးတော့အဲ့ဒါလေးကိုဒကာရမတွေမြန်မြန်လုပ်ပါဆိုတာသိအောင်လို့ပုံနာကနှွားလို့ကျင့်တယ်မဟုတ်လားမှန်ပါပါဘောင်းမှာဂျူကြီးတွေတက်ဟင်လေးပဲထောက်သွားနှွားတွေနဲ့မြက်ထဲမှာအတူတူရှာစားမှန်ပါမင်းဒီကျင့်အနိဗ္ဗာန်ရောက်မှာပဲဒီကျင့်ဟာသူ့မှာဖြင့်ကောင်းတဲ့ကျင့်ပဲလို့ယူထားတယ်ဒီကျင့်ဒီလူမျက်နှာမင်းဖြစ်နိုင်တယ်လို့ယူထားပြန်တော့ဘုရားသခင်ကိုယ်တော်ကြီးကမနေ့ကပြောဦးလားပြောပါဘူးဒီကျင့်ကျင့်လို့ရှိရင်သေသွားလို့ရှိရင်ဖြင့်နှွားဖြစ်ရမှာကွာမှန်ပါပါအဲဒီကျင့်နဲ့ပဲနှဲ့ရသူတည်လားနိုင်တယ်လို့အယူယူဦးမယ်ဆိုလို့ရှိရင်ဖြင့်မိစ္ဆာဒိဋ္ဌိဖြစ်တော့ကြောက်အပယ်လည်းကြနိုင်သေးတယ်ကွာနှစ်ချက်ဟောလိုက်မှန်ပါပါဘုံနာကိုနှစ်ချက်ဟောလိုက်မှန်ပါပါသင်္ဍိယကခွေးလိုကျင့်တယ်လို့ပြောဦးလိုက်တယ်ကွာ။လေးဘက်ထောက်ပြီးသွားတယ်မြေပေါ်မှာချကျင်းမှာစားတယ်။ခွေးမြင်လိုက်လို့ရှင်ရင်သွားပြန်ဖြဲပြတယ်။အဲ့တဲ့ကခွေးလိုကခွေပြီးတော့မှအဲ့လိုရှိတယ်မြေလေးပါလေးရက်ပြီးမှလူတွေပါရင်ကကမိုက်ကြံလို့ရှင်ခွေးလိုခြေတော်ကလေးနဲ့မြေလေးတွေရက်ရက်ပြီးတော့မှဥလိုက်သေးတယ်ဥပြီးတော့မှခြေလုံးလာပွက်တယ်။အဲ့ဒီအကျင့်သူကကျင့်ခွေးလိုကျင့်သူဒီကောင်းတဲ့ထင်လို့အဲ့ဒီမဖရမေးတဲ့အခါကျလို့ရှိရင်လေခွေးလိုကျင့်လို့သူတို့ငါမမင်းနဲ့လို့တုံးကမပြောဘူးလားပြောပါပါအဲ့ဒါဒီသာထားပါတော့ရှင်နေမှာဆိုလို့ခွေးလိုကျင့်လို့ရှိရင်ဖြင့်ဘယ်ရောက်ပါမတော့လို့သူတို့ကမေးလိုက်တဲ့အခါသေတော့ခွေးဖြစ်ရမှာကွာဖရမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒါသိနေရဟောတယ်နော်တကယ်လို့မင်းယူနေမင်းဒီခွေးလိုကျင့်တဲ့အကျင့်ကလူကောင်းတတ်ကောင်းဖြစ်နိုင်တယ်လို့မင်းကဒိဋ္ဌိယူနေဆွဲလိုက်ဦးမယ်ဆိုရင်အပယ်လည်းရောက်ဦးမယ်ကွာငရဲရောက်ဦးမယ်ဟုတ်ပါဘူးဒီကမှာနှစ်ချက်ရင်ဟောဘူးလားမှန်ပါပါအဲ့ဒီတည်းမှာနှစ်ယောက်သလုံးငိုချင်းချကြမှန်ပါပါဘာဖြစ်ကြလဲငိုချင်းပါပါကျင့်ရတာကလည်းဒကာရမတို့ဥပဒေတို့သိတဲ့တိုင်လွယ်ကူပါမှာလွယ်ပါပါကျင့်ရတာတို့တော်လည်းသူတို့ရှင်းပောရဏအနုတ္တဝသင်္ကြာတွေကြောင့်သူကျင့်ကြတာပေါ့ဗျာမှန်ပါပါအဲ့ဒီရင်ငိုချင်းချပြီဘုရားသခင်ကရမေကြီးသူတို့လျှောက်တယ်တပည့်တို့ဘုရားရှင်ဘုရားကိုစိတ်ဆိုးပြီးငိုချင်းလည်းမဟုတ်ပါဘူးတပည့်တို့ခဲခဲရင်ကျင့်ပြီးဘာမှမဟုတ်တဲ့ပဲလဲသွားရအောင်မယ်နွားလည်းဖြစ်ရအောင်မယ်ခွေးလည်းဖြစ်ရအောင်မယ်ဆိုတာကိုယ့်ဖြစ်ကြည့်ဆိုးလွန်းလို့ကိုယ့်ကိုယ်ကိုယ်ဝန်းနဲ့ငိုပြီးပါတယ်ဒါကြောင့်မင်းတို့ကမမင်းနဲ့လို့ပြောတာပဲဘုရားလည်းပြောချင်တယ်နော်ဒါရင်ဘုရားတပည့်တို့ဖွေရလန်လေးဟောပေးပါဖွေရလန်လေးဟောပေးပါတရားဓမ္မတို့ဘာတောင်းမှာထွေရလန်းကိုဟောပေးပါလို့တရားဓမ္မတွေသတိထားပါထွေရလန်းဆိုတာကိလေသာဝော့ကိလေသာနယ်တွေကလည်းလွတ်ချင်ပါမှန်ပါကာမဝော့ကံတွေအကျိုးပေးနေတာမှလည်းလွတ်ချင်ပါမှန်ပါဝိပါကဝော့ဆိုတဲ့ဝိပါကအကျိုးပေးမှုကြီးတဲ့မှလည်းနှစ်ပေါင်းများစွာတာရှင်မနေခြင်းပဲနဲ့လွတ်ချင်ပါတယ်ဆိုတော့ကိလေသာဝော့မှထွက်တာလဲထွေရလန်းမှန်ပါကာမဝော့မှထွက်ရလားလွတ်တယ်လဲထွက်ရလားဝိပါကဝေါ်မှာကျွတ်တယ်လဲထွက်ရလားဩထွက်ရလန်းဆိုတာဟုတ်ကဲ့မောင်ဒါပါလားဗျာမှန်ပါဥပဒေဒါနော်မှန်ပါကိလေသာဝေါ်မှာထွက်တယ်လဲထွက်ရလားကာမဝေါ်မှာထွက်ရလားဝိပါကဝေါ်မှာထွက်ရလားဒါပြန်ဝေါ်သုံးပါးမှာထွက်တာပဲနဲ့ဆိုကြထွက်ရလားအဲတပည့်တော်တို့အားဖြာတဲ့ကနာသဖြင့်တပည့်တော်ဟာထွက်ရလားမဟုတ်ကြောင်းကောင်းကောင်းသိတဲ့အတွက်ရှင်ဘုရားဖြေလို့အကျဉ်းနဲ့ရှိကျဉ်းနဲ့ဒီတကာလားဒီလိုတို့ဖြင့်ထွေရလန်တရားဟောတော်မူပါဗျာလို့သူတို့လျှောက်တယ်အေးထွေရလန်တရားငါဟောမယ်နားထောင်ကြွာသူတို့ကျင့်တာဖြင့်အနံပင်မနဲ့အလုပ်ဆိုတော့သိကြကြသိကြပါဘူးဗျာဒါကြောင့်မနေ့ကတရားမဆုံးလို့ဒကာရမတွေမှတ်လိုက်ချက်ပါမဲတဲ့ကံဒီမဲတဲ့အကျိုးပေးမှန်ပါဗျာရှင်းပြီနော်ရှင်းပါပြီဗျာရှင်တဲ့ကံဒီမဲလို့ပါဗျာကောင်းပြီအမဲဖြူရောတဲ့ကံဒီမဲလို့ပါဗျာအမဲဖြူရောတဲ့အကျိုးပေးကိုပဲပေးတယ်အမဲဖြူမရောတဲ့ကံဒီအမဲဖြူမရောတဲ့အကျိုးပေးဒါဒါမနေ့ကဟာပဲရှိသေးတယ်မကျေရသူမချက်ရသူကိုင်းတရားဓမ္မတို့ဘုရားသခင်ကုရမေကြီးကပုံနာနဲ့ဒေနိယဟောတော့မယ်ကံကြောင့်ဟောတော့မယ်ဒါဒီကြောင့်ဟောလိုက်လို့ရှင်ဖြင့်ဒီလူနှစ်ယောက်ဟာဖြင့်တယောက်ကသနဂုံတီးပြီးဒီကာလတယောက်ကရန်တာဖြစ်မယ်ဆိုတဲ့ဥစ္စာကိုဥက္ကမောင်သိတယ်နော်မှန်ပါပါဗျာအဲ့ဒါကြောင့်ဟောရှာတိုင်းဓမ္မတို့မိစ္ဆာဒိဋ္ဌိမှာအစစ်တယ်မဟုတ်လားမှန်ပါပါဗျာ
သွန့်လိုက်တာတယောက်ကသနုံတီးတယ်တယောက်ကရမ်းတာဖြစ်တယ်ဩအတော်နေရာကြပါလားတော်နေရာကြပါလားတို့မင်းဝမ်းမြောက်စေရှိပါသေးလားတို့ဒီကားလို့ဆိုလို့ရှင်ကျိုးစားမယ်ဆိုလို့ရှင်ဖြစ်နိုင်သေးတဲ့အသက်တန်းလေးကြံနေပါသေးလားသေတော့သေလို့ပြီသေလို့ပြီမှဒီညံပြပြသရဲလုပ်လိုက်လို့ရှင်ခྱི་ပေါက်နိုင်သေးတယ်ဆိုဆုံးဖြတ်ချက်ချလိုက်ပါမှန်ပါပါဘုရားခྱི་ပေါက်နိုင်ပါသေးတယ်မဲတဲ့ကံကမဲတဲ့အကျိုးပေးသေးတယ်ဖြူတဲ့ကံကဖြူတဲ့အကျိုးပေးဆိုတော့သိတယ်မဲတဲ့ကံကဓမ္မသူကျိတ်ချေပါဘာနိဗ္ဗာန်လွန်ကျူးရင်ဘာကံဆိုကြမဲတဲ့ကံအာရဏရဏလွန်ကျူးရင်မဲတဲ့ကံပါဗျာအဲကာမေသူမိတ်ဆိုတော့သူကမြလွန်ကျူးရင်မဲတဲ့ကံပါဗျာကာယကံ၃ပါးပါဗျာနော်ဒါကိုယ်နဲ့လွန်ကျူးမှရတဲ့ကာယကံ၃ပါးဘုဒ္ဓဝါရပြောမယ်မဲတဲ့ကံမဲတဲ့ကံအဲ့ဒါဝစီကံပိသုဏဝါစာသူတော်ဘာကိုတဲ့နေတာချောပြက်ကုန်းတဲ့ကင်းမယ်မဲတဲ့ကံဒါဘုရားကနှစ်ပါးရတော့ပြီနော်ဘုရုကဝါစာတဲ့သူတော်ဘုရားကိုကျဉ်းကျဉ်းထန်ထန်ပြောလိုက်မယ်မဲတယ်ဘုရားသမ္မကလာပါတဲ့သဘင်တွေလိုသိင်ချင်းတဲ့စကားပြောပြီးငွေရှာကြမယ်ဆိုရင်ကိုမဲတယ်ဘုရားဒါအဲ့ဒါဝိသေကံက၄ပါးဆိုတော့ကာယကံ၃ဝိသေကံ၄ဆိုတော့ခွန်မနေဘူးလားခွန်နေပါဘူးအဘိဓါတဲ့ကို့မှာမရှိဘဲနဲ့ဒီပစ္စည်းတွေငါ့ပစ္စည်းပြင်ကောင်းလေစွာလို့သူတော်ဘုရားပစ္စည်းကိုတောင်းတလို့ရှင်းလဲဒါအဘိဓါပေါ့ဗျာပြာပါရတဲ့သူတို့ဘာကျမ်းလာတာကိုနည်းနည်းမှမကြည့်နိုင်တာပြာပါရဒေါသပေါ့ဗျာမှန်ပါပါမိစ္ဆာဒိဋ္ဌိတဲ့ကံကံချိုးတောင်မယုံကြည်ကြည်နိုင်ဘူးငါကငါအားရှိသင်နေတဲ့အသွားပါပါလေမိစ္ဆာဒိဋ္ဌိအဲအဘိဓါပြာပါရမိစ္ဆာဒိဋ္ဌိဆိုတော့မနောကံက3ပါမှန်ပါပါအဲ့တော့ကာယကံ3ဝစီကံ4မနောကံ3ပေါင်းလိုက်တော့ဘယ်လောက်ရှိပါ10ပါပါအဲ့ဒီ10ပါမဲတဲ့ကံရှင်းမလားရှင်းပါပါမဲတဲ့ကံဒီဒကာရမတို့မဲတဲ့အကျိုးပေးရမှန်ပါဗျာဘုရူပါလိမ့်မလားဘယ်နေရာပါလိမ့်မလို့ဆိုတော့မရဲမှန်ပါဗျာမဲတဲ့ကံဒီမဲတဲ့ကံကဘယ်မျိုးရှိပါလဲ10မျိုးရှိတယ်အဲ့ဒီ10မျိုးကြောင့်အတူကျိုးသုတေမနေသေးတဲ့လို့အကျိုးပေးတဲ့အခါကျတော့မရဲပဲမှန်ပါဗျာမဲတဲ့ကံဒီမဲတဲ့အကျိုးပေးပြီးတော့နော်မှန်ပါဗျာဆိုတော့ဒီနေ့တော့ဖွဲလိုက်တော့မဲတဲ့ဒုစရိုက်10ပါးကြောင့်မဲတဲ့ငရဲကိုချူပစ်မှန်ပါဗျာရှင်းမလားရှင်းပါပြီ။ကောင်းပြီလားသေသေးချာချာဓမ္မတွေမှတ်ထားကြပါ။သေချာမှတ်ထားကြပါ။ကြက်ဖြူတဲ့ကံကိုပြောကြအောင်။ဖြူတဲ့ကံမှန်ပါဘူး။ဖြူတဲ့ကံဆိုတော့ဥက္ကမဏဥပဒေတို့ကိုမြတ်ရှိသူသိပါပြီ။ဗာဏိတိပါဒမှာကျင်ရှောင်တယ်။ဒါဖြူတဲ့ကံမှန်ပါပါဗျာ။အတိန်ဓမ္မကျင်ရှောင်တယ်။ဖြူတဲ့ကံပါဗျာ။ကာမသုမိစ္ဆာဆရာမှာကျင်ရှောင်တယ်။ဖြူတဲ့ကံဟုတ်ဖြူတဲ့ကံပဲဆိုတော့သုံးပါးကာယကံသုံးပါးပဲ။မှန်ပါပါဘုဒ္ဓဝါရပိသုဏဝါစာပြုတ်တော်ဝါစာတမ္ပပလာပမှာလည်းရှင်းရှောင်းရင်ယူတဲ့ကံကအဲဝစီကံလေးပါလားဝစီကံသူ့ရဲ့ဖြစ်သွားပြီအနဘိဇာအပြာပါရတမာဒိဋ္ဌိသဘောကျအဲမနောကံအသုံးပါမလို့ကပေါင်းလိုက်တော့သူလည်း10ပါးဒီ10ပါးကရှင်းရှောင်းလိုက်တော့ဒီ10ပါးလားဖြစ်လှုပ်လိုက်တော့ဒီ10ပါးဖြစ်ဒီ10ပါးကိုရှင်းရှောင်းလိုက်တော့ဒီကသူ့ရဲ့10ပါးလားဖြစ်သဘောကျဒါကဖြူတဲ့ကံသမားရိဓိဆိုသဖြင့်ဒီသမားရိဓိကဓမ္မတို့နိဗ္ဗာန်ရောက်ဗလားလို့မေးတော့မရောက်နိုင်သေးဘူးအလူအကျိုးရှိတယ်ကောင်းတာလို့ကောင်းကျိုးပေးတယ်မကောင်းတာလို့မကောင်းကျိုးပေးတယ်ဆိုတော့ကမ္မတက္ကရာသမားရိဓိပဲဖြစ်နေတယ်တဲ့သစ္စာအလူနုရောမိကသမားရိဓိဖြစ်သေးသောကြောင့်မရသေးဘူးမှန်ပါပါဘုရားဘုရားတေချာခွဲရတယ်ဟုတ်ပါပါဥပအောင်တို့ခွဲရပြီမှန်ပါပါကမ္မတရားသမာဓိတော့ရှိသမာဓိပဲရှိသေးတယ်နော်ဥပါရံသစ္စာအနုရောမိကသမာဓိဖြစ်ပါမဖြစ်ပါဘူးမဖြစ်သေးလို့ရှင်သူဖြူတဲ့ကံပဲတဲ့ဒကာဓမ္မတို့မက်ကံမဟုတ်သေးဘူးမှန်ပါဘူးဒါရင်ဖြူတဲ့ကံဒီဖြူတဲ့အကျိုးပေးပြီမှန်ပါဘူးဘယ်လိုလဲဆိုတော့ရှင်နတ်ပြေဂျမာပေါ့ဗျာမှန်ပါဘူးသဘောကျလားနတ်ပြေဂျမာဒါပဲဖြူပြီနိဗ္ဗာန်ရောက်တယ်လို့ပါရလားမှန်ပါဘူးသဘောပါကြပါမှန်ပါဘူးအဲဒါကသေသေးသေးသေးဥပရိပန္နတာမမိဈိမပန္နတာပါဠိတော်မှာသေသေးချာချာရှိတယ်နော်မှန်ပါဗျာနတ်ပြည်နယ်သူပကိန်းနာမြမပဲကွသေချာဖះကိုဟောထားတယ်မှန်ပါဗျာဒါဖြင့်ကံနှမျိုးသားလည်းသွားပြီနော်မှန်ပါဗျာအမဲကံလည်းနားလည်းမှန်ပါဗျာအဖြူကံမှန်ပါဗျာအမဲဖြူရောတဲ့ကံတဲ့ဒကာရမတွေအကျိုးပေးတော့ဗါတဲ့မဲဖြူဆိုတာအဲ့ဒါကတော့ဒကာရမတွေသိပြီးသားပဲထားပါတော့မတရားစင်ရတဲ့ပစ္စည်းမတရားစင်ရှားရတဲ့ပစ္စည်းတွေနဲ့လှူတဲ့တန်းတော့ပေးတဲ့ကံတဲ့ခါကောမရှိပဲဘူးလားမရှိတဲ့ခါကျတော့ရှားရတဲ့ပစ္စည်းကမဲတဲ့ပစ္စည်းလှူတဲ့တန်းတော့ပေးတဲ့ကဖြူတဲ့ကံဆိုတော့အမဲဖြူပဲနဲ့နေကြလို့ပါအဲ့ဒါအမဲဖြူရောတဲ့ကံကြောင့်အမောဖြူပဲနဲ့နေရော
မဲ့နေကြတယ်အဲ့ဒါကြတော့တရားဓမ္မကဘာတော့ဆိုလို့ရှိရင်လူပြေလဲကျူးပေးနိုင်တယ်ကွာလူအားတဲ့တခါသေးသေးချမ်းသာတယ်လို့လူရှိရတယ်တခါသေးသေးရှင်းရတယ်မမမကျန်းရှိတာတခါသိမရှင်းရဘူးရှင်းရပါအဲ့ဒီကဲတော့ရှင်းရတယ်တဲ့ပြီးတော့ကွာတဲ့ဝိနိပါတိကသူရတော့လေနိစ္စညခံတယ်တပည့်ကြနေဆံညခံဆိုရညကြတော့ဘယ်လိုပါခံနေသဆံညတပည့်ကနေတော့ဆိုအမဲပြူရောတဲ့ကံလို့လားလို့သူ့မှာအမဲပြူရောပြီးချုပ်ပြီးမှန်ပါဗျာရှင်းမလားရှင်းပါဗျာအလှူတို့တိတ်တာတို့ဟုတ်လားအသူရာတို့ဟာဒကာရမတို့အမဲပြူရောတဲ့ကံညအမဲပြူချုပ်ပြီးမှန်ပါဗျာရှင်းမလားရှင်းပါဗျာပြီးတော့တချို့တိဋ္ဌာန်နေလဲရှိသေးกว่าတဲ့ရှင်ပြူတော်မင်္ဂလာတို့ရွှေနဂါတို့ဟုတ်လားမှန်ပါအဲ့ဒါတွေကြတော့ဒကာရမတို့ရှင်ပြူတော်ဆိုတော့မရွှေစလုံးကြီးတွေနဲ့နန်းတော်ထဲမှာစားကြရတာပေါ့။အကျိုးပေးရတော့မကောင်းလား။မကောင်းပါဘူး။သက်တော်တိရစ္ဆာန်ဖြစ်နေတဲ့တွေ့တဲ့။အဲအကုသိုလ်အကျိုးပေးကတော့ပါနေတယ်။ပါပါ။ဒါမဲ့ဖြူရောက်ထားတဲ့ကံကြောင့်အမဲဖြူကျိုးပေးတယ်ဆိုတာသိကြလား။သိကြပါလား။ကောင်းပြီဒါဖြင့်ဥက္ကမေသုံးကံသိကြပြီနော်။မှန်ပါဗျာ။ဒါရင်ဒါဖြင့်အမဲဖြူမရောတဲ့ကံကတော့ဝိပဿနာဉာဏ်မဲ့ဉာဏ်ပေါ်လို့ရ။မှန်ပါဗျာ။တော်ပါရဲ့။ပါပါလိမ့်မယ်။ဝိပဿနာဉာဏ်မဲ့ဉာဏ်အဲအစ်စ်ကတော့မဲ့ညာမဲ့တို့တော့ဥပဒနာညာမပါပဲနဲ့မဲ့ညာမရနိုင်လို့မဲ့ညာကိုအနန္တရပစ္စည်းဖြစ်နေထည့်လိုက်တာမှန်ပါပါရှင်းပြီနော်အဲတော့ဒကာဓမ္မတွေဥပဒနာညာနဲ့မဲ့ညာကတော့ဘိုးတဲ့ဒကာဓမ္မတွေသိတဲ့အတိုင်းတဲ့အင်းမဲတဲ့ကံဆိုရမှလည်းသူထုချက်ပြန်မဟုတ်ဘူးဟုတ်ပါဘူးချူတဲ့ကံဆိုရမှလည်းခဏကဒကာဓမ္မတို့သူတို့ကဥပဒနာတက်တက်ရှုပ်နေတာဖြစ်တော့ခဏကกายกัน3บาได้เลยกายกัน3บาเนี่ยก็ตูปาได้ล่ะปาครับวิญญาณ4บาเนี่ยก็ตูเสร็จได้ล่ะปาครับมโนกัน3บาเนี่ยก็ปาครับตูก็ปิสสารินทรมิกะตมะฤทธิ์กูมาครับอุกิมมังเอปาครับอุบะเรนโนมาครับครับคนน่ะกามตะกะระตมะฤทธิ์กูเปียอผู่ก็อกูก็ปิสสารินทรมิกะตมะฤทธิ์สร้อဒါကဓမ္မရဲ့အမှန်တမ်းမရှင်းဘူးလားရှင်းပါပါအဲသစ္စာဉာဏ်ကဓမ္မရဲ့ဆိုသစ္စာနဲ့လျော်တော့ချာသစ္စာဓမ္မရဲ့ဒီဖြစ်ရမယ်မှန်ပါအခုတော့သစ္စာအနုရောမိကဓမ္မရဲ့ဒီနောက်သေးချာရာဒုက္ခပိုင်းခြားနိုင်တော့သစ္စာသိတဲ့ဓမ္မရဲ့ဒီသေချာဖြစ်ရမယ်ရှင်းအဲသစ္စာဉာဏ်ကိစ္စဉာဏ်ဖြစ်မလားဘူးဖြစ်ပါပါအဲဒါကြောင့်ဒကာဓမ္မတို့တဲ့သူကတော့အမဲလည်းမဟုတ်ဘူးအမဲဖြင့်ဒီရိုးပေးပြီမှန်ပါမပေးဘူး။ငရဲချုပ်ပေးရ။အဖြူပြေးလို့ရှိရင်လည်းတဲ့နတ်ပြည်နဲ့ဗြဟ္မပြည်ချုပ်ပေးရ။ဒါပြဥပဒနာညာမဉ္ဇဉ်ကဒကာဓမ္မတို့အမဲဖြူလွတ်ဖူးလားလွတ်တာ။လွတ်ပါလား။အမဲဖြူကိုရောသေးလား။ရောပါ။ရောလို့ရှိရင်လည်းဥပဒနာညာမဉ္ဇဉ်ကြောင့်လူဖြစ်ရမယ်ဆိုအောင်မှာပေါ့လေ။မှန်ပါဗျာ။သဘောပါကြ။မှန်ပါဗျာ။အဲဒါဖြင့်အမဲဖြူမရောတဲ့ကံဒီဒကာဓမ္မတို့သစ္စာဉာဏ်မိကခင်ဗျားတို့ဥပဒနာရှိတဲ့ညာမဲဆိုင်အောင်လုပ်ကန်ညာမဉ္ဇဉ်ပေါ့ဗျာ။မှန်ပါဗျာ။ဒါပါခေါ်ကြသစ္စာကိုသုံးတာဒါဖြင့်ဥက္ကမောင်ကြီးရေးတော့အမဲဖြူမရောတဲ့ကံလို့ရေးချမ်းပါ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 ဒကာဓမ္မတွေဝယ်ရေးကြအမဲဖြူမရောတဲ့ကံလို့ gain ဒါဖြင့်ဒီကံဒီဘယ်နဲ့ကြောင့်အမဲဖြူမရောပါလိမ့်မတော့ဘူးမိုးဖို့မလိုဘူးလားလိုပါလားအမဲဖြူမရောဘူးတဲ့ဟောရကဒကာဓမ္မတွေဥမာမယ်ဒကာဓမ္မတွေခဏကူကြီးကိုဘုန်းကြီးကဥဒိယဝယဆိုတဲ့အနိစ္စဝတဆိုတဲ့ဖြစ်ပေါ်လာတဲ့သင်္ခါရပြက်ပေါ်တာပြက်သွားတာအနိစ္စလို့မရှိခိုင်းရောမရှိခိုင်းတော့ဓမ္မတွေမရှိကြပါဘူးရှိပါတယ်အဲစိတ်ကလေးရှိလို့ဖြစ်ပြက်သူဝေနာရှိရောရှိတယ်အဲရုပ်ရှိပြန်ရှိတယ်အဲဖြစ်ပြက်ရှိတော့ကိုဖြစ်ပြက်ရှိတာကမဲဖြစ်ပြက်ရှိတာကမဲအာယုံကဖြစ်ပြက်ရှိညာကမဲအာယုံကဖြစ်ပြက်ရှိညာကမဲဒီလိုဆိုတော့သူပါဓမ္မတို့သင်္ခါရကြီးတဲ့သမာဓိရှိနေသမာသင်္ကပ္ပပြချမ်းမှန်ပါဘုက္ကမောင်းဘုရုပြချမ်းသမာဓိရှိနေသမာသင်္ကပ္ပအဲသူတို့နောက်ကလိုက်နေတာသတိဝရိယသမာဓိ၃ခုဆိုတော့သမာဓိမဲ့ခင်ကနောက်ကအခုညီပေးမလို့ပြေးပါဒါဖြင့်ဒီထဲမှာမဲ့ခင်၅ပါးနဲ့အလုံးလိုက်မှန်ပါဒီပြက်ကိုလုံးလုံးတော့မဲ့ခင်၅ပါးနဲ့လိုက်၅ပါးနဲ့လုံးမဲ့ခင်၅ပါးနဲ့လုံးတော့သူဘာမြင်နေပါလိမ့်ဖြစ်ပြက်နေဖြစ်ပြက်ဖယ်မြင်အင်းဒကာဓမ္မတို့ခန္ဓာကိုယ်ကြီးကအနိစ္စခန္ဓာကိုကြီးမို့အနိစ္စပဲမြင်တယ်မှန်ပါဘူးဥပါရဏနဲ့ဝေရပဲမြင်တယ်သဘောကျရပါတယ်အဲ့တော့အဲ့ဒီဖြစ်ပျက်ကိုမြင်နေတဲ့သဘောဟာကအင်းတရားဓမ္မတို့ဘာပါလိမ့်မလို့ဆိုလို့ရှိရင်ဒီဖြစ်ပျက်ကိုမြင်တဲ့ပုဂ္ဂိုလ်ဟာယထဘူတဉာဏ်ရနေပြီမှန်ပါဖြစ်ပျက်ရှိလို့ဖြစ်ပျက်သိတာကိုမှန်ပါဘာဉာဏ်ခေါ်ကြပါဖြစ်ပျက်ရှိလို့ဖြစ်ပျက်သိတာကိုမှန်ပါဘူးဗျာအင်းဒီညာမရတဲ့ဥက္ကမကြီးဒါပြန်ဘာမရဘူးနော်။နောက်ရှုပါများလာတဲ့ဒီဖြစ်ပျက်တွေကိုနိဗ္ဗာန်ညာနဲ့ညှင်းဝင်မလာဘူး။
ညှ့ရပါတယ်ဒါလည်းညှ့ဝဲတာလားဘယ်ဟာလိုချင်လဲလို့ပါသေးလားမှန်ပါဘူးအဲဥက္ကမပါသေးပါဘူးနောက်ကြတာဒီဖြစ်ဖြစ်ကြီးကိုပဲဒါကလည်းဒုက္ခသစ္စာရှိကြီးပါပဲလို့ပရိညာပိသမယနဲ့ပိုင်းခြားလိုက်မှန်ပါဘူးပိုင်းကြလိုက်တဲ့အခါကျတော့မကင်ရှစ်ပါးဖြစ်မသွားဘူးလားရှစ်ပါးပါပါရှစ်ပါးဖြစ်သွားတော့ဘုရားဓမ္မတို့နိရဒသစ္စာကြီးကပေါ်မလားဘုရားပေါ်တာပါဒုက္ခချုပ်ပြီးနိရောဓပေါ်လာတယ်ဆိုတာသိကြပါလားသိကြပါပါဘုရားသူကတော့ဖြင့်ဓမ္မတို့မဲတဲ့ကံလဲသူဆိုလို့ရမရပါဘူးမဲတဲ့ကံဖြင့်နိဗ္ဗာန်မပေါ်နိုင်ဘူးမှန်ပါဘူးသဘောကျဖြူတဲ့ကံလို့ဆိုရမှာလဲတကယ်ဖြူလို့ရှိရင်သူချိုးရရနာယသူတိဓမ္မပြေပေါ်ရမယ်မှန်ပါဘူးဒီလိုပေါ်ရလားမပေါ်ပါဘူးဗျာဒါပြန်ကြမှာအမဲဖြူရောတဲ့ကံတို့ကဥပဒနာညာမညာကိုဆွနေရလားသူရင်ပါဘူးညမရင်သူဒီကားလို့ရှင်ဒုက္ခနာရနေဦးမယ်အရှင်ပြီးတော့ခန္ဓာရှင်ငါခန္ဓာတွေရခြင်းရနေဦးမယ်မှန်ပါဘူးအထုတကိုကြီးတဲ့ဘလူအလာဝကတွေလို့ဖြစ်ရှင်ဖြစ်နေဦးမယ်မဖြစ်ပေဘူးလားဖြစ်ပါအဲ့တော့ဒီကိစ္စဒကာဓမ္မတို့ညာတဲ့ကံလေးမျိုးရှိတဲ့နေကဒီကံဒီပထမကံကိုလည်းဖြတ်တယ်မှန်ပါဗျာဒုတိယကံဖြတ်ပါဗျာတတိယကံဖြတ်ပါဗျာဒါဖြင့်ကံဖြတ်တဲ့သဘောမှန်ပါဘူးရှင်းမလားရှင်းပါဘူးဘာဆိုပါလိမ့်ကံဖြတ်တဲ့သဘောပါကံဖြတ်တဲ့သဘောဆိုတာသဘောဆိုတာဘုန်းကြီးကဒကာဓမ္မတွေခက်လျှော့လျှော့ပြောတာဘုရားကကံဖြတ်တရားกว่าမှန်ပါဘူးသဘောကျပြပါဘာတရားပါလဲကံဖြတ်တရားပါဗျာအမဲကံကိုလည်းဒီနိဗ္ဗာန်အောင်ပြုတဲ့ပုဂ္ဂိုလ်ကငရဲသွားသေးရဲ့မသွားပါဘူးဒါဖြင့်ဒီကံကိုလည်းဖြတ်လို့ဒီငရဲမပေါ်တာပေါ့မှန်ပါဗျာတကယ်တည်းတော့ကိုငှက်ဆိုလို့ကျင်းနတ်ကျင်းနတ်ပါဗျာဒီမက်ကံလေတကယ်လို့အမဲကံကိုသာ तू မဖြတ်ဘူးဆိုရင်ဒကာဓမ္မတို့ဒီတတပရိမယတဲ့ဆိုသရဝပါရိစ္ဆဝုပ္ပမတို့အပယ်လေးပါးမှလွတ်တယ်ဆိုတော့ဘုရားဟောဖို့မလိုဘူးမှန်ပါဗျာလွတ်သေးရလားမလိုပါဘူးအခုတော့အော်ဒီကံကိုသာထောင်းမြအောင်လုပ်လိုက်လို့ရှင်းတယ်ဒီကံကိုဖြတ်တယ်ဆိုတော့မသေးရဘူးသိကြပါဗျာအမဲကံဖြတ်သောကြောင့်သောတာပတ္တိမယတဲ့ပုဂ္ဂိုလ်သောတာပန်တဲ့ပုဂ္ဂိုလ်ပယ်လေးပါးလွတ်တယ်လို့ဟောထားတာထောက်သဖြင့်ဒဂရမတို့သိတဲ့အတိုင်းဩအဓိကံကိုသူဖြတ်မှန်ပါဗျာမက်ကံကအမက်ကံကိုမှန်ပါဗျာဥပဒေရှားစဉ်းစားနှတ်ထောင်နော်မှန်ပါဗျာဒီကမ္မမောသဘောကျမှန်ပါဗျာမက်ကံကဘာဖြတ်ချလိုက်လဲမက်ကံဖြတ်ပါတော့ကြောင့်မရတဲ့ကိုယ်ကိုပဲများသွားသေးတာမှန်ပါဗျာအကဲသွားတယ်ဆိုလို့ရှိရင်ဖြင့်ဒီမက်ကံဒဂရမတို့အမက်ကံမဖြတ်လို့သွားတာမှန်ပါဗျာအခုတော့အမက်ကံဖြတ်လို့အမဲကျိုးပေးဆိုတဲ့ငရဲကျိုးပေးဟာဒဂရမတို့လာသေးရဲ့မှန်ပါဗျာဒါဖြင့်သရုပ်ဓကံဟာဘယ်ကံလို့ခေါ်ကြမလဲကံဖြတ်တယ်မှန်ပါဗျာကျန်တဲ့3ကံပေါ့မှန်ပါဗျာကျန်တဲ့3ကံကိုဖြတ်တယ်ဆိုတော့ကျင်တ်ပါကျင်တ်ပါဒါကြောင့်ဘုရားကကံမက်ခရာယာလို့သူခေါ်လိုက်ကံကိုကုန်သေးတယ်ကွာကျင်တ်ပါလားကျင်တ်ပါဦးကမောင်ကြီးကံမက်ခရာယာလေမှန်ပါကံကိုကုန်သေးတယ်ကွာအမဲကံကုန်သေးတယ်ဆိုတော့ငရဲမရောက်အဖြူကံကိုလည်းကုံစီသေးတယ်မှန်ပါဗျာဒုက္ခနာညာမညာကလေမှန်ပါအဖြူကံဆိုတာဘာလဲဆိုတော့သူ့ရဲ့ခြေပါဗျာမှန်ပါဗျာအဲသူ့ရဲ့ခြေပါကယူပေးလို့ရှိရင်နတ်ပြည်နဲ့ဗြဟ္မပြည်ချူပေးမယ်လို့သူမဆိုဘူးလားဟုတ်ပါဗျာအဲနတ်ပြည်နဲ့သူ့ကိန်းနာဘုံချူပေးမယ်လို့ဆိုထားတော့အဲ့ဒီကိုယူပေးသေးရဲ့မပေးပါဘူးမပေးတာတော့အဖြူကံကသူ့ဖြတ်တယ်မှန်ပါဗျာဘယ်နဲ့တရားတော်မှာတော့ဗါတဲ့ဖြူကံကဖြတ်ပါဗျာဒါဖြင့်ကျွတ်တို့အဖြူချူပေးလို့မရဘူးပေါ့ဗျာမရပါဘူးမရတာလေကျွတ်တို့ကအကျိတ်ဖယ်ထားခြင်းဆို။ဘာကြောင့်လဲဆိုလို့ရှိရင်ဖြင့်နတ်ပြည်ဆိုတာလေဒကာရမနတ်ခန္ဓာတစ်ခုသက်ဆိုင်။မှန်ပါဗျာ။ဘာကြောင့်နတ်ခန္ဓာ။နတ်ပြည်နတ်မှာလေမသိတာအဝိဇ္ဇာရှိတာပဲ။မသိလို့တောင်းအောင်လုပ်တဲ့သင်္ခါရတွေရော။ဒါဖြင့်သူဒုက္ခဆိုကြီးလွတ်ပလား။လွတ်ပါဘူး။အမလွတ်သေးလို့ရှိရင်ဖြင့်ဒကာရမတို့နတ်ခန္ဓာဟာလေနိဗ္ဗာန်မဟုတ်ဘူး။မှန်ပါဗျာ။ဆိုနိုင်ရနတ်ခန္ဓာလည်းနိဗ္ဗာန်မဟုတ်သေးဘူးဒါကြောင့်ဖြူတယ်ဆိုညာတော့လေဒကာဓမ္မတို့အကောင်းအဖြူလို့ဆိုလို့ရမရပါဘူးရှင်းပြီနော်ဒါဖြင့်သရုပ်ဓကံဒီအာရုံရဲ့ဓမ္မတို့ပထမကံကိုလည်းချက်ပါဗျာဒုတိယကံကိုချက်ပါဗျာချက်တယ်ဆိုတာသဘောကျချက်ပါဗျာကဲဟိုနှကံပြဖို့ဟိုနှကံရောထားတာမပြဘူးလို့ဆိုတော့မလားချက်တယ်လို့ပဲဆိုရမလားချက်ပြပြပြပါဗျာပြပိသမသေးကြဘူးလားသိကြပါဘူးသဘောပါပြီနော်ပါပါအဲ့ဒါဖြင့်ဒါဖြင့်သရုဒ္ဓကံဒီကရမလို့ဒီကံ၃ကံကိုလည်းဖြတ်ပြီးဒီကရလည်းနိဗ္ဗာန်အောင်ယူမှန်ပါဘူးရှင်းမလားရှင်းပါဘူးကံ၃ကံကိုလည်းဖြတ်ပါဘူးနိဗ္ဗာန်ကိုလည်းဒါဖြင့်နိဗ္ဗာန်လည်းရောက်တယ်ပေါ့မှန်ပါဘူးရှင်းမလားရှင်းပါဒါဖြင့်ဒီကရမတို့အဲဘယ်လိုများတပည့်တွေတော့နှောင်းသွင်းရမှာတော့လို့မဲတဲ့ကအိုဥပဒနာမက်ကစပေးဟုတ်ပါဘယ်ကစဒုက္ခမက္ခပါ
ဝိပဿနာမကအနန္တရပစ္စည်းလောကုတ္တရာမကအနန္တရပစ္စည်းပစ္စုပန်လို့တခါရယ်တန်ယုတ်တခါမှာသေးသေးချာချာဖွင့်ပြီးတခါလာထားသောကြောင့်တရားဓမ္မတို့သည်ဒီလောက်ဟာအနည်းဆုံးရောက်တဲ့အလုပ်ဖြစ်လေသောကြောင့်ခင်ဗျားတို့လုပ်ရမယ်မှန်ပါဗျာဘာဖြစ်လို့ဆရာဘုန်းကြီးကတော့လောက်ခိုင်းနေပါလိမ့်မလို့လို့နေဖို့ရလူတဲ့ခင်ဗျားတို့ကအမဲကံကလည်းတပုတ်ကြီးမှန်ပါဗျာသဘောကျမှန်ပါဗျာအဖြူကံကရောအမဲဖြူရတဲ့ကံကရောဒါတွေကကျိုးပေးနေမယ်ဆိုရင်ဖြင့်ငရေရောက်လိုက်နိုင်ရရောက်လိုက်ဆင်ပြူတော်ဖြစ်လိုက်မှန်ပါဗျာဘယ်ဟာကြိုက်ကြဘယ်အောင်ကြိုက်ငရေရောက်တာလည်းမကြိုက်ဘူးကြိုက်ပါဘူးအဲနတ်ပြည်ဖြစ်တာကြိုက်ပါဘူးနတ်ပြည်ဖြစ်ရင်နတ်တွေတရားမှာပေါ့ဗျာမှန်ပါဗျာရှင်းမလားအဲရွှေရကားကြီးရဲ့ဆင်မီတော်တို့ကိုမဖြစ်ဘူး။မမဲပြီရောတဲ့ကံကိုမှန်ပါပါ။ရှင်းမလားရှင်းပါ။ဒါဖြင့်ဒကာရမတို့ဘာပဲလူလူဘာပဲတန်တန်အသက်ခရံဘောဟောတုဆိုတဲ့နိဗ္ဗာန်ပစ္စယောသာလုံးမှန်ပါပါ။နိဗ္ဗာန်ပစ္စယောဆိုလို့ရှိရင်နိဗ္ဗာန်6ပါးသေချာရမှန်ပါပါ။မရပဲဘူးလား။ရပါပါ။အဲဒါကြောင့်အဲ့ဒီလိုကံကြတဲ့ခါကြလို့ရှင်ဝိဝတကံဖြစ်လေသာကြောင့်အမဲပြူမရောတဲ့သဘောတဲ့ဆိုသူသက်ဝင်ပြီးဒီကလာလာတော့တယ်တို့တော့အလုံးမလုံးဖဲနေတော့မပြီးဘူးလို့မှားရပါဘူး။ဒါလည်းမှားရ။အလုံးမလုံးဖဲနေတာမပြီးဘူးတဲ့ဘာဝေတ္တပကိစ္စအပွားမှာပဲပွားမှရမှာပဲဆိုတာလည်းသတိထားရတယ်။ကျက်မကြီးတနေ့ကဟောပြီးပြီ။မှန်ပါပါ။ကျက်မကြီးဆိုင်ရာအလုပ်တွေအတောင်ပြန့်ပြီးကြလားကျက်ဥပေါ်မှာမပြန့်။မှန်ပါ။ကျက်တွေကျက်ဥလေးတွေကိုရင်ဘက်ကအပူမပေး။ကျက်တွေအနံ့ကိုကျက်မပေးကျက်ဥကလေးတွေ။ဘယ်နည်းနဲ့မှဒီကျက်ကလေးတွေမပေါက်ဘူး။မှန်ပါပါ။ဒါကြောင့်ပြောဘူးလားခင်ဗျာကပြောပါဘူးအဲဝါသိတ္တဇာတုတန်ယုတ်ပါဠိတော်သေချာဟောအဲ့ဒါကြောင့်ခင်ဗျားတို့ဖြစ်ပြန်နေသဒုက္ခအနတ္တတော့လုံးဝအောင်မဲတဲ့ဒါကျမကြီးအလုပ်တယ်ဓမ္မခင်ဗျားတို့အဝိဇ္ဇာဥက္ကုံတွေကထွက်မယ်နမယံထွက်နိုင်မှာထွက်နိုင်ပါဘူးဒါဖြင့်ဒကာရမတို့တမင်ညာရေးကြည့်သလားတဲ့ဒီလောက်ဟာတင့်နာမထားပြီးရေးကြည့်စွာလုံးဝမှာလားတင့်နာမထားပြီးရေးကြည့်စွာလုံးဝမှာလားဘုရားနှစ်ထဲသွားမသွင်းနေတော့မှန်ပါဒဂရမရေနှစ်ထဲမှာတွင်းညင်သေးလားမသွင်းနဲ့တွင်းလို့ရှိရင်ဖြင့်ခင်ဗျားတို့ကနမသာမှတ်ရမှာပဲတစ်ထဲထားမှာသာနှစ်ထဲထားမှာသူ့ဖြည်းဖြည်းမှပဲဆိုပြီးနှစ်ထဲထားလိုက်ရင်ဥက္ကမကိုရှုသလာကြီးနဲ့လည်းမဲမနေပဲဘူးလားမနေဘူးလားအဲ့ဒါကြောင့်နောက်ဆုံးဘိတ်ကိုခင်ဗျားတို့ဒီဘုရားလည်းပေရကောပရိသကနိဗ္ဗာန်ရနိုင်ရဟောတယ်ဖယားနဲ့တွေ့တော့မှဒီကံမပါတဲ့ပုဂ္ဂိုလ်ဟာမရပဲဘူးမရပါဘူးဖြစ်ပြမှာမြင်မှုတဲ့ပုဂ္ဂိုလ်ဘာဟောစရာကွက်ချာမတွေ့ဘူးဖြစ်ပါဘူးရှိပါမလားရှိပါဘူးအဲဒါကြောင့်ဒကာဓမ္မတွေဒီလိုမလုဖြစ်မရှိစီပါနဲ့လုဖြစ်အောင်လုပါဆိုတဲ့အကန္နအတုကကံကိုလုပါမရပါဘူးရှင်းမလားရှင်းပါဘူးဘယ်ကံပါလိုက်အကန္နအတုကကံပါဘုရားအကန္နအတုကကံဆိုတော့မမဲလည်းမမဲဘူးကွာဒီလိုကမဲရလားမမဲပါဘူးဒီလိုကဖြူရလားမဖြူပါဘူးဒီလိုကရောသေးလားမရောပါဘူးဒါဖြင့်သူကမမဲမဖြူတဲ့ကံဥပဒနာညာမဉ္ဇဉ်ပါဉ္ဇဉ်ခေါ်ကြမယ်မမဲမမဲပြူတဲ့ကံဒီဃာရမတို့ဟိုကံသုံးပါးကိုဘာလုပ်သလဲ။ဩော်ဒါလေးကจิตတို့ကဲမဲ့ယူမဲ့တရားလေးမမဲ့ပါဘူး။ဥပဒနာဘာတရားလဲ။မမဲ့ပါဘူး။จิตတို့ကအမဲပေါင်းနဲ့အနန္တရှိတဲ့ပုဂ္ဂိုလ်။နောက်ကနောက်ကနောက်ကမမဲ့အဖြူပေါင်းကရောအနန္တပါဘူး။အမဲပြူရောထားတာတွေရောအနန္တပါဘူး။ကိုကိုသာသမီလေးတွေများတခါတည်းဓမင်းကျွေးနေတာ။ဆူလဲဆူရဲ့စားကြရဲလဲဆိုရဲမှန်ပါဗျာအမဲစီရောက်ညာလောက်နေတာရင်းပြီဗလားအမကိုသားသမီးကြီးကမသာတိတာတခါတည်းကျတော့ချီချီပြီးဘူးတခါတည်းသူတို့ကလူပြန်စားနေတဲ့ခါကျတော့မင်းဥပကအင်းစားလဲစားစီခြင်းနဲ့သူတို့ကြီးကဒေါသလည်းဖြစ်တယ်ဆရာဥပရင်တာဘာရီရောလို့မယ်အမဲမျိုးပါဗျာတခါတည်းလည်းကိုသားသမီးလေးတွေခင်ဗျားတို့သမုဒိယနဲ့မချင်းညိုရဘူးလားညိုပါဘူးတခါတည်းကြရလဲဆဲလွတ်တဲ့ခါလဲပါသည်ပါပါမပါဘူးလားအဲ့ဒီလိုပါနေတာဆဲဆဲနဲ့ရော့အင်းစိပတ်ချံကလည်းထုတ်ရဖဲဖြစ်ဖြစ်တာရှိသေးတယ်ရင်းပြီကလားအမဲဖြေရောတဲ့ခံတွေကမလုကြဘူးလားတချို့တရားဓမ္မတွေသူသာတွေကတမ်းတမ်းနဲ့ပေးတာကမ်းလိုက်ရတယ်မျက်နာကြည့်ရတယ်လည်းမကောင်းလူကံပုဂ္ဂိုလ်ကလည်းမပေးရင်မကောင်းနိုင်နဲ့ရှင်းမြန်နာနောက်ချောပေးရတာတွေကြတော့ဘယ်နဲ့ဆိုကြအမဲဖြေရှိတယ်ဗျရှိတယ်အမဲဖြေရောတဲ့ခံတွေကတော့ကိုလောက်ရတယ်ဥအောင်တို့ပြန်ခဲ့ရင်ဟောကြံခဲ့ပြီ။ကြံခဲ့ပြီ။မဲပြီပြောတာလည်းအမျိုးဆုံးတွေ့ခဲ့ရတယ်။ကိုင်းတာဖြင့်ဒကာရမတို့အမဲပြီပြောတဲ့ကံလည်းစွတ်တော့မှအနန္တရှိ။ပြပါဘူး။ဒါတွေကလည်းခုနကရှင်ပြီတော့ဖြစ်เสียအကြောင်းကြီး။ရွှေနဂါးနန္ဒဂါကြီးတွေဖြစ်เสียအကြောင်းကြီး။အာလောကဖြစ်เสียတကူကြီးဘလူးကြီးတွေဖြစ်เสียအကြောင်းကြီး။နန်းတော်အိမ်တော်တွေတော့ရှိတယ်ပေါ့ဗျာ။
အဲ့ဒါတွေကလည်းမဲပြီပြောထားတယ်ကမသေးကြဘူးလားသိကြပါဘူး။ခိုင်းဒါဖြင့်ဒကာရမတွေဒီကတွေကဆက်လက်ပြီးအမဲကကျူးပေးလိုက်၊ဖြူကကျူးပေးလိုက်၊အမဲဖြူကကျူးပေးလိုက်ဆိုရင်ရုပ်ဆုံးကရတော့မလို့ဖြစ်နေပြီ။မှန်ပါပါဘုရား။ဥက္ကမဘာလည်းတော့ရုပ်ဆုံးကရပါဘုရား။အဲအပေကောင်လို့ကလိုက်ပြ။အဲနတ်ကောင်လို့ပြီးဒီကလည်းထွက်လိုက်ပြ။ဟုတ်လား။ရှင်ရုပ်လို့ပြီးဒီကလည်းထွက်လိုက်ပြ။လူတယောက်တည်းကိုယူလို့မပြီးဖြစ်။မှန်ပါပါ။အဲ့ဒါဘယ်နဲ့ကြောင့်ခင်ဗျားတို့တပ်ပံနေရာလုံးရုပ်ဆုံးကခဲ့ရပါလိမ့်မလို့လက်တယ်ချာ။ဟုတ်လားမဲပြီရောကံစုံလုထားကြတယ်ဒကာရမတော့ဘယ်လိုစုံလဲဆရာအမဲလုထားတော့ငရေနဲ့ကကြရအဖြတ်အော်ပွဲတွေလည်းပြီးတယ်တော့ဖြင့်အော်ဖြင့်တန်းကုန်အော်ခဲ့ပြီဟုတ်ကဲ့လားနောက်ရသူတီရောက်ပြန်လာအပြောင်းဖြင့်တန်းကုန်ပြော်ခဲ့ပြီဖြတ်မစုံနိုင်ဘူးလားစုံနေပါပြီအမဲပြီရောတဲ့ကံတွေလုချင်းကြောင့်လည်းပြီးတယ်တော့မဲပြီရောတဲ့ကျူပေးတွေလည်းပြီးတယ်တော့စုံခဲ့ပါဖြတ်ရှေ့ကိုလည်းဒီကံတွေကလည်းကုံတဲ့ကံတွေလားမကုံမြက်ကံတွေလားမကုံမြက်ကံတွေအဲတခုကကုန်လိုက်ခင်ဗျားတို့အပြန်စားထုတ်လိုက်ဘူးမှန်ပါဗျဟုတ်ဘူးလားမှန်ပါအဲဒီနေ့တော့ဥပုပ်ကလေးစောင်းလိုက်ဆိုတော့ကံလေးဖြတ်လိုက်အဲနောက်ခင်ကျထားဆဲပြန်တော့ကံလေးဖြည့်ပြန်တော့ဒီတိုင်းပဲကြကြမနေဘူးလားနေပါဗျာအဲ့ဒါတွေကလည်းဒကာရမတွေမှာတပုန်ကြီးဖြစ်နေတော့ကံလေးကုန်မှဆုပ်လို့ဖြည့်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 ပေးတာကလည်းမနှဲတော့မှန်ပါဗျာသဘောကျမှန်ပါဗျာဒါပြန်ဒကာရမတို့တနေ့တနေ့မှာဘာလုပ်နေကြသလုံးမေးလို့ရှင်ရှေ့ကံကကုန်မဲ့ကြရင်နောက်ကံကဘာလုပ်တက်ပါဗျာအကုသိုလ်ဘက်ကလည်းဆက်နေတာပဲအကုသိုလ်ဘက်ကဟုတ်တယ်ဆက်နေဖြတ်တဲ့သဘောကတော့မပါဘူးဒါကသာသနာ့တွင်ကျုံမှာဒါလာနေသာသနာ့တွင်မကျုံရင်ဖြင့်အဖြစ်နဲ့အဲရော့တာဖြစ်ရော့တာဖြစ်ရော့တာဖြစ်ကြတယ်ကောသိမိကြသာသနာ့တွင်ကျုံတဲ့အခါကျမှဥပဒနာညာမညာကပေါ်လာမှန်ပါဒီချိန်လေးပဲဟုတ်ကံတွေကိုနိုင်နိုင်နေနေအလုံးလို့သွားတဲ့ပုဂ္ဂိုလ်ဖြင့်ပြတ်ပါလေမှန်ပါဗျာမျက်မလို့ချင်းဥက္ကမဘယ်တော့မှပြတ်တော့မပြတ်ပါဘူးဘယ်တော့မှမပြတ်တော့ဒကာရမတို့30ပုံအချက်ကွဲတော့စုံမော့လို့အောင်မေးမှန်ပါဗျာငရဲကောင်ဖြစ်ပြီးလဲချက်ကွဲခဲ့ပြီနတ်ကောင်ကြီးဖြစ်ပြီးဒီကရာအင်းဆင်းမြူတော်ကြီးဖြစ်ပြီးဒီကရာချက်ကွဲခဲ့ပါနောက်တော့ဗန္ဓကံများချက်ကွဲခြင်းလေဟုတ်ကဲ့လားမင်းဒါတော့ကြွယ်ရင်ကျင်တော့ဘုသင်းပါပြီမသိညာသေးဘူးလားဒါကြောင့်ဘုန်းကြီးကပြောရတရားဓမ္မတို့ဒါပြန်ဥပဒနာညာမဲ့ညာဒီဟူသောကံပြတ်ကိုခင်ဗျားတို့မလုံးဖြစ်လုံးပြအောင်လုံးမသိတော်မယ်ဆိုတာဖြင့်ဒီကဘုံနာတို့ပေါ်လိရတို့မဟုတ်ဘူးလားဟုတ်ပါဘူးခဲဟောလိုက်တဲ့အခါကျတော့ဟောတာတောင်မှဘုံနာကဥက္ကမောတဏ္ဍကုံလောက်ပြီမှန်ပါပါဗျာကိုယ်ရရကတော့ရှင်ပြရတဲ့ဒီတရားတပိတော့သိပြီဗျာတဲ့ဒီလိုလုံးမရတော့မယ်ဆိုတော့ပြီးတော့အမဲလည်းမလို့ရှိဘူးအဖြူလည်းလုံးမရှိဘူးအမဲဖြူအကျိုးပဲလည်းပြီးတော့လုံးမရှိဘူးအမဲဖြူမရောတဲ့အလုပ်ပဲတပိတော့လုံးပြစီတော့အိုးလုံးမယ်ဆိုတော့ရှင်လုံးခွန့်တော့ပေးပါတယ်ကွာတိုးတော့မင်းတို့ဒိတ်ရှိသေးတယ်အပားရယူထားတယ်ပေါ့လေမှန်ပါမင်းတို့လေဝတ်ဆောင်အောင်မယ်ဘယ်လောက်တုံး3လဆောင်အောင်အိုး3 3နှစ်4နှစ်တပိတော့ထားကိစ္စမရှိဘူးစေနာသိဖြစ်တယ်မှန်ပါဒါနဲ့ဘုရားသခင်ကိုရမေကြီးကထားလိုက်မထားလိုက်ကြည့်တဲ့ခါကျတော့တရားထားမနေပါနဲ့ကွာသူသင်္ကန်းဝုတ်ပြလိုက်ကြပါဆိုပြီးဒီကလာဒကာရမတို့အလုလုခိုင်းတာပဲဟုတ်ပါဘူးရှင်းမလားရှင်းပါဘာလို့ကအလုဆိုတော့ဒကာရမတွေနေတိုင်းဟောနေတာဝေဒနာကြိုက်ရင်ဝေဒနာသုံးမျိုးဆက်ရှိဟုတ်ပါဘူးစိတ်ကြိုက်လို့ရှင်စိတ်တည်ရှိဟုတ်ပါဘူးသဘောကျကျပါလားအဲ့ဒီကဲဆိုရှုတော့ဘာရင်မြင်မဲ့ထင်ကြတာအဲ့မြင့်ပြမြင်အလုတွေ့ပြီအလုစတွေ့ပြီဟုတ်ပါဘူးမြင့်ပြမြင်ကလေးကဒဂရမတို့ဒီကံကိုတော့ဖြတ်ပြီ။ဟုတ်ပါဗျာ။သဘောကျ။ဖြစ်ပြမြင်လို့ရှိရင်အမဲကံဖြတ်ပြီ။ဟုတ်ပါဗျာ။ဖြစ်ပြမြင်မဲကံဖြတ်ပါဗျာ။အိုဥပဒနာညာကိုဗျာ။ဟုတ်ပါဗျာ။အမဲကံဖြတ်တယ်လို့ဆိုတာအင်္ဂုတ္တဝါလား။ဟုတ်ပါဗျာ။အင်္ဂုတ္တဝါလားတဲ့ဖြစ်ပြမြင်လို့သေသောကဒုတိယဘဝနာရသုတိကြလို့ရှိရင်အိတ်သောယောက်ျားနိုးတော်လာခဲ့လို့နတ်သမီးရင်ခွင်ထဲမှာတောတာပန်ကြီးတယ်ကွာ။ဖြစ်ပြမြင်လို့သေသွား။ဟုတ်ပါဗျာ။ဒီကဲအမဲကံဖြတ်အပေမသွားလို့အမဲကံဖြတ်တယ်ဆိုတာကအထောက်ထားရဥက္ကမမရသေးဘူးလားရပါဘူးဒါဖြင့်အဖြူကံတော့သူဖြစ်ပြမြုံနဲ့မဖြတ်နိုင်ဘူးမဖြတ်ဘူးသဘောကျလားအဖြူပြအဖြူကံကတော့မဖြတ်ဘူးဒါဖြင့်ဒကာရမတို့ဖြစ်ပြမုန်းလုကြအောင်သူသဘောကျအဲ့ဒီဖြစ်ပြကိုပဲကျွတ်တို့ဒီကလည်းဒုက္ခတအန္တံကရိတ္တိဆိုတဲ့အတိုင်းဖြစ်ပြအဆုံးလိုက်ရတယ်ဝေဒနာဖြစ်ပြကဝေဒနာကြီးအဆုံးလိုက်စိတ်ဖြစ်ပြဖြင့်ရုပ်ဖြစ်ဖြစ်ကြိုက်တဲ့လူကအဲသစ္စာကြိုက်တဲ့လူကသစ္စာဆုံးလိုက်အဲဒုက္ခသစ္စာဆုံးလိုက်လေအဲဖြစ်ဖြစ်ဒုက္ခသစ္စာပဲအဲ့ဒီဒုက္ခသစ္စာဆုံးလိုက်ပါလုံးလိုက်ပြီဆိုမှဖြင့်တရားဓမ္မတို့မဲလေးရန်တန်းရလို့ရှိရင်အဖြူကံနဲ့သူဖြတ်မှန်ပါဘာကြပါအမဲဖြူရတဲ့ကံကတ်ဖြတ်ပါဗျာဖြတ်ပြီးဒီကံလားဘာမှအကျုံးပေးတော့ဘူးတရားဓမ္မတွေက
အမဲလည်းကျုံဘူးဖြူလည်းကျုံအမဲဖြူလည်းကျုံပြီးတော့ဘူးဆိုရုပ်ဆောင်ကဆိုတဲ့အချက်ကွဲကျုံတဲ့လမ်းဇတ်သိမ်းမှန်ပါရုပ်ဆောင်ကဆိုတဲ့ဒါဖြင့်အချက်ကွဲလွတ်တဲ့နိဗ္ဗာန်ကိုဒကာဓမ္မတို့ဒုက္ခအဆုံးအောင်သာလိုက်သိချာရတယ်မှန်ပါရှင်းမလားရှင်းပါအဲ့ဒီလိုဟောလိုက်တော့မှဒကာဓမ္မတို့ပုံနာကတော့ပါရမီညာကတော့မဆက်လို့သံဃုံနေတည်တယ်မှန်ပါပင်နိယဆိုတဲ့ခွေးလိုကျင်းတဲ့ပုဂ္ဂိုလ်ကတော့သံဃာဘုရားပြီးတခါတည်းဒီလို့ဝိညာဉ်တွေလဲရှုသိတဲ့လဲရှုပြီးဒီကလာဖြစ်ဖြစ်မြင်ဖြစ်ဖြစ်မုံဖြစ်ဖြစ်ဆုံးတဲ့သစ္စာထင်အောင်လိုက်ပိုက်နော်ဒါကြောင့်သူ့နော်ရဟန္တာဖြစ်မှန်ပါရေးမိဗလားအဲ့ဒါကြောင့်ဘာမှပူဇော်မရှိဘူးဆိုတဲ့ဥစ္စာဒီလို့လောက်ကြမှန်ပါဗျာရှင်းကြပါလားရှင်းပါကဲယနေ့ဒီရင်တော့ကြပါ